แก่อาลองตรองอนุวิงาทานะสายันเถงกะพระญาติญาติธรรมเนี่ยดูเจตุรอศีเอกมหาบัณฑิตะมกุเสียรพระญาติอิญญันโตก็ปูโซดอาภิปฏิสัตตมุปปะพระญาติญาติธรรมเนี่ยก็ผีบีเนี่ยมัมมันญานภิเส้นญินพี่รอยบัวปูโซจะอย่าอ๋อ มูลานะเถระเตยกุญญานิตุมะยะละตุมยะชินยะนะเสอิเสตเวกุ อันเวจมะติสีอาติตันตรามะลุจองดีพังสะมัตตายุปิติเวญญิงาอินคันธามะเมสีนานาสยาโก เสอสิอตังอนังอยาตาตุฏฐิเสยเจนตุฏฐิเสยมิญเสจาสิณังสิสาสิยานากังสิฤโตสิญิญเสจาสิณังสิสาสิ ยานากังสิอภิเอเตงายาโลภะสิโทสะสิโมหะสิอโลภะสิอโทสะสิตุยโยสิอตุยเอเตชาวยาลีโกทุกโตสิลีโกทวินโตสิ เอเตนยาสิทธานุปัตตนาอชุกันตยาสตุงมาอุเบกขาเวรณาเมลุงมาโพธิอุเบกขาเวรณานามาโพธิอุเบกขาเวรณานะขังมาโพธิ อุเบกขาเวรณาชามาโพธิทุกขเวรณากุมาโพธิดุขเวรณากุมาโพธิอภิเอเตชาวยาตมนัตตเวรณามโนมาโพธิตมนัตตเวรณา มโนมาโพธิอุเบกขาเวรณามโนมาโพธิอตุเอเตตุงยาเวรณานุปัตตนาอชุกันตยาโกภาตัมมาทิฏฐิตัมมาทิงคัปปะตัมมาวายามะตัมมาตติ ธัมมาตมาติธัมมาวาสาธัมมากัมมันตะธัมมาอาจารย์เดียอเวสานิตนาอิงกังอุปาทังกันย่อมยุ่งนำบ่อภิ กัญญานายุนายุจาดุพิลายามุมโหหุญัญภิชุยเวเมียวจิเปตมยติงคาระทุกขะทิสสามะ ชิบเยมุดวิงงากองทิงเข็มเมนตมุริยามา
yong na a long phit ye tong chou so nai ba ma chou so ngu dwi nyan ta we ti myin ma hu ma yong chi chan ma sait chang zwa phin lon zwa a thau nan ni yok ko phi chou yan mi i nga i man be me ya jang ma so ka ma sa ya ma si wa ri ya yo a in pyo ga lon zwa yu ma i nga ba ta ya ma pho we le ta ri tu do si ka myat ta ya na le yo zwa a chin mẹ phụ quyên giá li y càn tàn ngà đi ngô cha tì ya nhi a chê mãi na lô đó đi ngà đi ngô cha tì ya nhi a chê mãi na lô đó đi ngà đi ngô cha tì ya nhi a chain bind the Lord of thee. Pibyaka, doka, thisa, Tiyaga, mega, thisa, Tidaga, the Muria, thisa, Naukanda, Maladaga, Niroda, thisa. တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်ဤသာသနာတော်နှစ် 2569ခုနှစ်ကောဇာတက္ကရာ1319ရာ80ပြည့်နှစ်တပုတ်တွဲလပြည့်ကျော်9ရက်ခရစ်နှစ်2019ခုနှစ်နှစ်လပိုင်း27ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဘန္တိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ချမ်းမြသာစီရက်ွက် နကပွဲ့ပရိယတ်တိစာသင်ကျောင်းတိုက်တော်ကြီးဓမ္မဘူဇနိယနေရာဌာနနိုင်တောင်ကြီးမြို့နယ်ကောဇကံတွင်သတင်းသုံးဆံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်စင်လျက် နကဝဲကျောင်းတိုက်ကျောင်းတိုင်ဆရာတော်ဘုရားကြီးအားအမှုထား၍အကျိုးတော်သောအဖွဲ့များမှဆင်ရင်ကျင်းပလူရန်ပြုလို့အပ်သောဓမ္မဘုဇနိယအခါကာလဓမ္မဒါနကုသိုလ်ရှင်များအဖြစ်အနန္တောအနန္တငါးပါးဥဒိဋ္ဌာ၍နဖက်သောမိဘများဖြစ်ကြသောဥတင်လိုင်းတော်တင်တင်မြင့် ဥချစ်လာတို့အာအမှုထား၍ဒေါ်စန်းစန်းအာယီစုလျက်
Aludayaka umau maunda, aludayika ma dodendin tui yu. Tami matiri sula, sing le miya. Komani limite. Sangke ayam piya gani, chenhai sto midazuru ma. Mikinyi dosan sa. ญาณัยเตยรณจวยยุลาจาโยคีตุรโสเมียอาลุงสิ่งฉันทาจินโกยจัมมาจินปิสงสวนิอุเทนโหบโยปยัตตะเมติสสะเตยามะโกนาเลนานัยยะบาสีนาเดอไตเลติจะบาสีติเดไตเลดิบวะดิขันธามะสัญญะเกโกทุกขะโกเลสะติงอา ကိုဝါမြာအထုတ်နိုင်ကြပါစေသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အား ပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဥစဉ်ဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေသော ကဲအားလုံးဦးဇင်းတို့တော်တော်ကောင်းတို့တို့တွေမနေ့ကဟောလက်စာတရားမဟာဓမ္မသမာဒါနတုတ်ဓမ္မသမာဒါနဆိုတာဓမ္မကတော့တရားပေါ့သမာဒါနဆိုတာတိဆောက်ခြင်း ဆာလူတော့စောက်တည်ခြင်းလို့ရေးတယ်ဒါပေမဲ့တို့အယတ်သားတွေကြတော့စောက်တည်ခြင်းဆိုတာသိပြီးတော့ဒီစောက်တဲ့နေရာမှာတရားလမ်းစဉ်မနေ့ကမြတ်စွာဘုရားကပြောတယ်ဘယ်နှမျိုးရှိလဲ သာလူတို့ဒီလူတွေကြီးပါလေမနေ့ကဦးဇင်းတို့ပြောခဲ့တယ်ဦးဇင်းတို့အဲ့တော့မြတ်စွာဘုရားပြခဲ့တဲ့လမ်းဓမ္မလမ်းစဉ်လေးပေါ့နော်ဓမ္မလမ်းစဉ် ဓမ္မဆိုတာမြန်မာလို့ပြန်ရင်တရားတရားဆိုတာဘာလဲဆိုရင်တဘာဝနိယာမအမှန်တရားဆိုတာဘာလဲတဘာဝနိယာမတဘာဝ ကောင်းကျိုးပေးမယ် မကောင်းတာလို့ရင်ကောင်းပါဘူးအဲ့ဒါဘယ်သူတဦးတယောက်ကမှအမိတ်ပေးစီရင်ဖန်စီတိဆောက်ထားတာမဟုတ်ဘူးဒါလောကနိယာမအကြီးပဲဟုတ်ကလားအဲ့ဒီတွေ့ဦးဇင်းတို့ကဲဒီနေ့တရားပရိယေနဲ့ပြောနေရင်အချိန်ကြီးမလောက်မှာစိုးလို့ပုဂ္ဂိုလ်တရားတိဆောက်ခြင်း၄မျိုးနံပါတ်၁ကဘယ်လိုမျိုးတယ်လို့ ဝိသုပ္ပံမှာလဲဆင်းရဲတယ်တန်တရာမှာလဲဆင်းရဲတယ်တိဆောက်ခြင်းနော်နံပါတ်2ဝိသုပ္ပံမှာတော့တန်တရာမှာတော့ဒီတိဆောက်ခြင်းကတစ်မျိုး
နံပါတ်3နံပါတ်4ဒီထဲမှာဦးဇင်းတို့ခြုံငုံပြီးတော့ပြောရရင်နောင်တန်တရားဆင်းရဲတဲ့အလုပ်မျိုးဟာမိဝဲသင့်တဲ့အလုပ်လားမမိဝဲသင့်တဲ့အလုပ်လားနောင်တန်တရားချမ်းသာရေးကတော့မိဝဲသင့်တဲ့အလုပ်ဒါကိုနှစ်ပိုင်းပိုင်းလိုက်ရင်ဒါနံပါတ်1နဲ့နံပါတ်2ကမမိဝဲနဲ့နံပါတ်3နဲ့နံပါတ်4ကမိဝဲရအဲ့တော့အသုဒ္ဓဝါပုရုဇနောအကြမ်းမြင်မရှိတဲ့လူတွေကြတော့မမိဝဲသင့်တာကိုမိဝဲတယ်အခုတို့ဒကာဓမ္မတွေကအသုတဝါပုထုဇနောလို့ပြောတဲ့အကြအမြင်မရှိတဲ့သူတွေလားသုတဝါအရိယသာဝကောဆိုတဲ့အကြအမြင်ရှိသူတွေလားဆုံးဖြတ်မယ်ဆိုရင်တော့ဘာလို့ကြမလဲမိဝဲသင့်တဲ့တရားကိုမိဝဲရမယ်မမိဝဲသင့်တဲ့တရားကိုစီဘူးသင့်တဲ့တရားကိုမစီဘူးသင့်တဲ့တရားကိုအဲ့ဒါလို့ဖြစ်အောင်တည်ဆောက်နိုင်ပါမလားကိုကိုကိုတည်ဆောက်နိုင်ပါမလားတာဝန်ယူနိုင်ပါမလားဘုသူ့အတွက်တော့မေးပြရစသင်ရဟုတ်တယ်ပေါ့လေသူတို့ကရှမ်းပြည်မှာနေကြတာဆိုတော့ဗမာစကားမတတ်ဘူးပေါ့ဘယ်သူအတွက်တော့ဟုတ်ပြီနံပါတ်1ပစ္စုပန်လဲဆင်းရဲတန်တရားလဲဆင်းရဲဆိုတဲ့တိဆောက်ချင်းမျိုးဟာဘယ်လိုမျိုးလဲတဲ့မြတ်စွာဘုရားကသူကိုယ်တိုင်ပဲအကျေချက်ဟောတာသူကိုယ်တိုင်တရားတိဆောက်ချင်းလုပ်ငန်းတွေကိုအသေးစိတ်အကျေတွင်းချက်ထွင်ပြီးတော့စနစ်တကျဟောထားတဲ့တရားမို့လို့ရှေ့ကမဟာဆိုတဲ့စကားလုံးလေးတတ်ထားတာနော်မဟာဓမ္မသမာဒနာနော်အဲ့တော့ကြီးကျယ်သောတရားတည်ဆောက်ခြင်း၄မျိုးအဲ့ဒီမှာဒီတည်ဆောက်ခြင်းတွေဟာတူတော်ကောင်းတို့ဦးဇင်းတို့တွေမှတ်ထားရမှာကဟောဒီ၄မျိုးသောအသီးသီးကွဲပြားနေတဲ့လုပ်ငန်းစဉ်တွေရှေးဥစွာဦးဇင်းတို့တူတော်ကောင်းတို့ကသိရှိပြီးတော့မိမိတို့နှစ်သက်ရွေးချယ်ထားတဲ့တရားလမ်းစဉ်ကိုဘသူကိုယ်တိုင်တည်ဆောက်ဟောပြီဘာနဲ့တည်ဆောက်မလဲဘလို့တည်ဆောက်မလဲဒါတွေကိုသိဖို့ဦးဇင်းတို့ဒီနေ့တရားနာကြတာပေါ့နော်မမေးသေးဘူးစိတ်ညစ်သွားမှဆိုလို့နော်နောက်ဆုံးကျတော့အကုန်လုံးဦးဇင်းကပြောပါမယ်အကယ်၍များတရားဟောရင်ဇံဝင်သွားလို့ဘာနဲ့တိဆောက်ရမယ်လို့မပြောခင်တရားသိမ့်ဖို့များဦးစင်းကကြံခဲ့ရင်ခင်ဗျားတို့ကသတိပေးပေါ့နော်ဘာနဲ့တိဆောက်ရမယ်လို့ဘုန်းကြီးမပြောရသေးဘူးလို့ဟုတ်ကဲ့နော်ကောင်းပြီကဲခင်ဗျားဆိုပါဦးသုတ်ပံလဲဆင်းရဲတန်တရားလဲဆင်းရဲတဲ့တိဆောက်ခြင်းဆိုတာတဲ့ကိုဆင်းရဲစိတ်ဆင်းရဲရှိသည်ဖြစ်လျက်ကိုယ်ဘဝကိုတိဆောက်တဲ့နေရာမှာကိုယ့်ရဲ့စာဝတ်နေရေးအလုံးဖြည့်ရှင်းပြီးမနေရဘူးလားဘဝတစ်ခုရလာပြီဆိုကြတဲ့ကစာဝတ်နေရေးဆိုတာလိုအပ်မလိုအပ်အဲစာဝတ်နေရေးအခြေခံပြီးတော့တာရေးသမီးရေးစီးပွားရေးလူမှုရေးနိုင်ငံရေးအမည်နာမခေါင်းစဉ်မျိုးစုံတက်ပြီးတော့အားလုံးမိမိတို့ကြွန့်ကျင်ရရှာဖွေလောက်ကင်ပြီးတော့မနေကြရဘူးလားအဲ့လိုနေတဲ့နေရာမှာမိမိဘဝရည်တည်ရေးအတွက်
ကိုဆင်းရဲစိတ်ဆင်းရဲရှိသည်ဖြစ်လျက်သူတစ်ပါးအသက်ကိုတတ်တယ်သူများအသက်တတ်ပြီးစီးပွားရှာတယ်နော်ဒီလိုပုံကိုယ်တွေလောကမှာရှိမရှိရှိပါတယ်ရှိတယ်သမားတွေသူတို့ချမ်းသာလားမချမ်းသာဘူးကိုယ်လည်းပင်ပန်းတယ်စိတ်လည်းပင်ပန်းတယ်နော်အခုလိန်ညာစားနေတဲ့ပုံကိုယ်တွေခိုးဝက်စားနေတဲ့ပုံကိုယ်တွေညာစွာမရှိဘူးလားမရှိပါဘူးမတမာတဲ့နီးနဲ့အခုကဒါသူများအသက်တတ်တဲ့အလုပ်ကလေးအရင်ပြောမယ်မြတ်စွာဘုရားဒီဒူးစရိုက်တရား10ပါးနဲ့ရှင်ပြီးပြောသွားမှာနော်မြတ်စွာဘုရားလည်းတစ်ခုချင်းအသက်ကိုတတ်တတ်ချင်းပြင်အသက်မွေးနေရတဲ့လူတွေမချမ်းသာဘူးဒါဖြင့်သူတို့မှအသက်တတ်တဲ့လူသည်နောင်တန်တရားမှာရောချမ်းသာနိုင်သလားမချမ်းသာနိုင်ဘူးဒီဘဝစုတေမနေသေးရင်ဒုက္ခတိဒုက္ခတိဆိုတာအပယ်လေးပုံဒီလိုမှအပယ်လေးပုံမရောက်ခဲ့လို့အကြောင်းကံအားလျော်စွာလူပြန်ဖြစ်တယ်ဆိုရင်တောင်ပြည့်အောင်မနေရတော့ရန်သူပေါ်မယ်အနာရောဂါများမယ်နော်ဘေးဆိုးရန်ဆိုးကတ်ဆိုးရေကြီးပြီသူပါပြီမိလောင်ပြီသူပါပြီဟင်တခိုးခိုးရတဲ့သူ့အိမ်ရှိဆုံးကအဲ့ဒါပါလဲဆိုသူများအသက်တတ်တဲ့ကံဆိုတာသူတို့ဘာအသက်ကိုတောင်ရန်ပြုတ်ထားတဲ့ပုံကိုဖြစ်တဲ့အတွက်ကိုယ်အတွက်ကိုရံပြုတ်နိုင်တဲ့အချိုးပေးတွေဟာတန်တရားတစ်ချောင်းလုံးပါတော့မယ်။အဲ့တော့ပစ္စုပန်မှာလည်းဘာဖြစ်လဲ။ဆင်းရဲတယ်။တန်တရားမှာလည်းဆင်းရဲတယ်။နောက်ဒုတိယတစ်ချက်ကိုဆင်းရဲစိတ်ဆင်းရဲရှိသည်ဖြစ်လျက်သူတစ်ပါးမပေးသောပစ္စည်းကိုခိုးယူပြီးတော့အသင်မွေးဝမ်းကြောင်းပြုတ်နေရတဲ့ပုံကိုယ်ကြီးရှိမရှိ?ရှိပါဘူး။ဒီဘဝမှာကိုဆင်းရဲစိတ်ဆင်းရဲဆိုတော့ခိုးဖို့ဝက်ဖို့ကြံရစီရတာလဲအမတန်ပင်ပန်းနဲ့ဆင်းရဲတယ်နော်နေရထိုင်ရတာလဲဆင်းရဲတယ်လျှို့လျှို့ဝက်ဝက်နော်ပုံရှိုးကိုယ်ရှိုးအဲ့တော့အနေဆင်းရဲအစားဆင်းရဲကိုယ်ဆင်းရဲစိတ်ဆင်းရဲပြီးတော့သူတို့ပစ္စည်းခိုးခြင်းဖြင့်မပေးသောပစ္စည်းကိုယူခြင်းဖြင့်အသင်မွေးဝမ်းကြောင်းပြုရတဲ့အတွက်နောင်တန်တရားမှာရောကောင်းချိုးပေးမှလားဆိုးချိုးပေးမှလားတကယ်တော့အဲ့ဒီသူတော်ဘာအသက်တတ်တဲ့သူသူတော်ဘာပစ္စည်းခိုးတဲ့သူဟာဒုတိယဘဝမှာသင်ရင်ငရဲတလိ္ဆံပြိတ္တအတုတကဲအပယ်လေးပုံတပုံပုံသွားအကယ်၍ကံအားလျော်စွာသူမသွားသေးဘူးဆိုရင်တော့မှလူပြန်ဖြစ်ခဲ့ရင်လူဘဝမှာစင်ရနွမ်းပါသူရှာဖွေပစ္စည်းဥစ္စာခေါင်းပါသူဝင်ငွေထွက်ငွေမမြသူအိပ်ပေါင်းနဲ့ဖားကောက်သလိုဖြစ်နေတဲ့အခုခေတ်မှာစီးပွားရေးသမားတွေရှိမရှိရှိတယ်ရှင်းရရှာသလောက်နောက်ကထွက်နေတာမမြဘူးအမြဲတမ်းကြွေးတွေနဲ့လုံးလည်လိုက်ပြီးတော့သူစည်းစိမ်ဥစ္စာတွေမတည်မြဲဘူးကြပြောင်းရတာနဲ့ဘယ်သူမှမခိုးဘဲနဲ့ကိုယ့်ဟာကိုယ်ကြပြောင်းရတာနဲ့နော်သူတို့ဘာကခိုးလို့ပါသွားတာနဲ့သူတို့ဘာလိန်လို့ပါသွားတာနဲ့တောင်းလို့ရမ်းလို့မရတာနဲ့ရှာလို့ဖွယ်လို့ခက်ခဲတာနဲ့ဟောမျိုးစုံသောဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ဒုက္ခတွေမကြုံရဘူးလားကြုံပါပါအေးအဲ့ဒါပစ္စုပန်လည်းဆင်းရဲမယ်တန်တရားလည်းဆင်းရဲမယ်ဒါဒုတိယလုပ်ငန်းတတိယလုပ်ငန်းကကိုဆင်းရဲစိတ်ဆင်းရဲရှိသည်ဖြစ်လျက်သူတို့ဘာဆိုတာကသူတို့မှာကာမပိုင်ရှိတဲ့လင်ယောက်ျားလင်မိန်းမကိုကျူးလွန်တာကတစ်မျိုးနောက်တစ်ခါခုခေတ်မှာလွန်လွယ်ကိုကူပဲလုပ်နေကြတော့အမိအုပ်ထင်းတဲ့မိန်းမအဖအုပ်ထင်းတဲ့မိန်းမဆွေမျိုးတွေအုပ်ထင်းတဲ့မိန်းမဦးကြီးဦးလေးဒေါ်ကြီးဒေါ်လေးအုပ်ထင်းတဲ့မိန်းမဒါတွေကိုခွင့်ပြုချက်နဲ့တရားဝင်တောင်းရန်ယူတာမဟုတ်ဘဲနှုတ်ဦးသဘောသူကျူးလွန်နေရင်လည်းဒါကာမတုမိစ္ဆာစာရကံကျူးလွန်နေတာပဲအဲ့တော့အပြစ်ကိုဖြစ်မှန်းမသိဖြစ်နေကြတာဒါပေမဲ့ခိုးကြောင်ခိုးဝဲလောက်ရတဲ့အလုပ်ဆိုတာပြစ်စုံပံကိုချမ်းသာသလားမချမ်းသာဘူးသူတို့မှအာသာငန်းငန်းတဲပြီးတော့သူတို့ဘာပစ္စည်းခိုးပြီးစားရတဲ့လူတွေဆိုတာဒီတိုင်းပဲเนาะဘယ်တော့မှအလိုပြည့်ပြီဆိုတာလဲ
Masih itu lo. Kau nampun alip juga macam ni, dalih kau senyap senyap sura. Kau tu tengah ni ni yang sih de. Kau tu yang kemeroh meroh aja lo. Kau lo. Kamu tamat cajen masih, no? Kau kau aku tibi lo naik awam me lanjau pilih sih de. Umat iya tau de, iya tau cia kau makau. Kau aku lila, kau aku sompia, kau aku tongda. Memang mencari lu tau lah wisu. Eri tau deh je dah, memang kan? No? Memang yuraga sa, memang anu yuyu, acue yuyu, ayue yuyu. Macam mana memang yuyu, mencari lu yuyu, memang yuyu. Dah memang eri kau so dah, memang kan? No? Ero, udah yang tengah jenjara mau ingat kau lu kontrol lu tar. Ero, ini kisah ni nak kau yuyu lebih objek. Udah yang kau buat haro, seli tau cene. Eh malay lulu lala tau lu yare, cai deh ni ya tuan tau yare, berdua mah udah ngop pipen hari lumsiu. Tuan jano, ingat pipen hari, lomba seli ku betul, betul ada tuan kuda orang lu, udah yang lulu lala tau orang lu, berdua suai ni je. Nanti kuda, udah yang kuce ini leh mah suai dulu, orang leh mem. Tukuran tahu yang tu, mahu tahu ya bu, yok ngata mentau untuk lupa dah. Elok apa sih lo mahu tahu ya bu, mentau dah malah tahu deh. Tapi ngasi mau bu apa sih belum mahu, no? Soro tu jadi mahu bu, kuda orang, siri tu. Lihat dia cima, api loncat, tu perlu mah siri lemah piah bu, nak buat di bawah, angami apa sih? Eh dah ini, aku. Kami tu mesti sarankan julu ni dulu ya. Peroma, dulu mah kau nyincian si nyincian sura, sih. Tuh apa dah lah? Eh, tapi sebab ni, sihir, tanda yang macam tu. Eh, di bawah gua tu yang gaya jamai, gaya lu labi suri ni cili ya bawa mah, no? Yau jaga, mimam sih tuan ram. Mimam sih tuan ni dulu kan soka kan ada lupa sih. Oh, tuh apa dah lah? Eh, tapi Di luar dia, Yesus bantu saya deh, tanjil saya deh, kau bi, now, muda biojin, kongtai chin, jantan deh, zaka biojin, tingpin pop deh, zaka biojin surai, muda wala lega masih ula, eh, di bawah mah kau saya si saya ne, turu mago lenya satau ni ada luli masih ula, si deh, di luar ngan lulu tu, luar ngan gua. Saya ni selalu biro bawa u tingjau ni ada luri, masih ulah. Hei, eri bokuria, aku le senyai me, tanda yang mana senyai me. Ero, muda biro le lu, cili ya bawa ma, ayongji keme tu, aneh kaya tu, apokah kaya tu, showcha kaya tu. No, lu dek kan liya, bama ma biro bala buhte me me, yang le pesa ya le kajar kamera, macam ni yang naipsi me no. Tuah pada lagi, kami era muda wala lega, era piye, naga, turamira ya, masih ulah. Eh, tadi dia tahu sah muiye, yangwe pukaja, kurang tahu dah wo, yangwe lu dah wo, besok bermalas sesiye ye, tanda ya malay, eri kandi, alon sewar aku tu kandi kubjede, era yuyu lewe biome. Out itu, air luang, ayam yang aku suruh itu, naung pilih ya, buat apa? Ayu apa pilih? Ada ausung juga. Siapa? Kek kami. Ada sebabi tuanya, nak? Kaya duzrai, wasih duzrai, nausung apa? Manor duzrai. Manor duzrai sura, apa isa? Turuban si zin, jisi usaha, mati ada pilih, lojin, jian si nilai, pokuri orang simsi. Eh, era, besok bank kosnya sesiye ni, turubah sesi, turubah si zin, bapa nyusujin, saumyaujin, tukacin, eh, sore aku tu kan ni, sejema, kebiro amye pulau ni ni lulus siulah, tu mian cikwa ramalu, manalu, tu mian chana ramalu si, turubah besi gu, mesti ada pihen jansi, hobi no, abisah, nau biar bara, turubah gu. Pelu, pesi, pesi jauh amian cian sini lepoko. Kau buat, di sabu, mau jual sabu.
ကိုထက်ကိုနဲ့စီးပွားပြိုင်ပဲ့ကိုမနာလိုတဲ့လူကိုမကြိုက်တဲ့လူကိုမချစ်တဲ့လူအပေါ်မှာအမြဲတမ်းပျက်စီးရာပျက်စီးကြောင်းကြံစီနေတဲ့ဗျာမာရကုသိုလ်လားအကုသိုလ်လားအဲ့ဒီလှုပ်လှုပ်အဲ့ဒီကြံကြံနေရင်ပြစ္ဆုတ်ပန်လဲဆင်းရဲတယ်တန်တရားမှာပေါ့အဘိဇာဗျာမာရနောက်ဆုံးတစ်ခုကမိစ္ဆာဒိဋ္ဌိပါတယ်မိစ္ဆာဒိဋ္ဌိဆိုတာလွဲမားတဲ့အယူမားတွေနဲ့ဘဝကိုတည်ဆောက်နေတဲ့လူတွေကံကံဤအကျိုးကိုဖြောင့်မှန်စွာမယုံကြည်ဘဲနဲ့တခြားသောအာကိုရှာတဲ့လူတွေမရှိဘူးလားအဲ့တော့လွဲမားစွာအာကိုရှာတော့သူ့စိတ်အကြံမှာကိုကအယူမှန်လားအယူမားလားအဲ့တော့ဗေဒင်မေးဗေဒင်မေးဖို့ယရယာချေဖို့တိုက်ရိုက်တတ်စင်လုပ်ဖို့เนาะကဲတင်ရှင်ရှာဖို့ဘိုးတော်ရှာဖို့ခြေကနန်းပေးတဲ့ပြေးกว่าဘလောက်ဝေးဝေးဟင်စိတ်ကြခွန်အားမရှိတဲ့ညံဖြင်းတဲ့လူတွေဟာအဲ့ဒီအချောင်ရမယ်ဖြတ်လန်းเนาะစီဝါရေးတွေကိုလိုက်လံရှာဖွေရင်းနဲ့ဘဝတသက်တာနှင်မွန်းသွားတဲ့လူတွေလည်းတပုံကြီးပါပဲမြန်မာနိုင်ငံမှာအများဆုံးပေါ့ရှင်းလားကဲဒါဖြင့်မြတ်စွာဘုရားပြောပြီကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒီလုပ်တွေဟာကောင်းချိုးပေးတဲ့အလုပ်တွေလားမကောင်းချိုးပေးတဲ့အလုပ်တွေလားအဲ့ဒီမှာ तू ကလှုပ်တာလှုပ်နေတယ်ပြစ္ဆုတ်ပန်လဲဆင်းရဲတယ်တန်တရားလဲဆင်းရဲမဲ့အလုပ်မျိုးဆိုတော့ဒါစီဒီအလုပ်တွေမိဝဲသင့်တဲ့အလုပ်လားမမိဝဲသင့်တဲ့အလုပ်လားစီဘူးသင်းတဲ့အလုပ်လားမစီဘူးသင်းတဲ့အလုပ်စီဘူးဆိုတာအားလုံးလည်းမှတ်ထားဦးတင်္ဂါနာနီမုတ်ဆိုးနာနီအဲ့တော့လိညာစားတော့တတ်တဲ့ပုဂ္ဂိုလ်နာနီရင်လိညာစားတော့တာကိုခင်ဗျားတို့သင်တန်းတက်နေတဲ့လူတွေလည်းတပုံကြီးပဲပွဲစားသင်တန်းတက်နေတာတဲ့ဘာလို့ဆိုလိန်စားမလို့ရှင်းနေသင်တန်းတက်နေတာတဲ့မဟုတ်တရုပ်လှုပ်စားမလို့သောပါလားငူစားရည်စားသင်တန်းနေပေါ့ကွာဟင်မရှိဘူးလားဘဝကိုစနစ်တကျတိဆောက်ဖို့မကြိုးစားပဲအချောင်လန်းရှာတဲ့လူတွေလောကမှာများစွာရှိမရှိအဲ့ဒါသူများအသက်တတ်တဲ့အလုပ်ငါဖန်နီးမုတ်ဆိုးတားကောင်လိုက်နီးသူများအသက်တတ်တဲ့လုပ်ငန်းအသင်သင်းနေလို့လားကျင်းနဲ့သလားကျင်းပါပါပြန်ထလိုက်ဒုတိယအချက်တော်တော်စိတ်ဝင်စားစရာကောင်းတယ်ပြစ္ဆုတ်ပံချမ်းသာတယ်တန်တရားကြမှာကျင်းပါပါအဲ့ဒါဘလို့အလုပ်မျိုးလဲဆိုတော့အခုကိုချမ်းသာစိတ်ချမ်းသာဆိုတာနဲ့သူများအသက်တတ်တယ်လေပါလေဟင်အဲ့ဒါဘလို့လူတွေဝက်ကန်တိုင်ကျက်ကန်တိုင်အင်းတကြီးဟမ်ကန်ထိုက်တယ်စင်းယူမရိဒီလေးအော်ဒါဘယ်လောက်ရှိတယ်ပြောနေတာသူကဟမ်ချမ်းသာအောင်မချမ်းသာအောင်လားချမ်းသာလိုက်တာဗျာသူတို့ငွေတွေမှတောက်တောက်လဲဟမ်တောင်ကြီးမျိုးဝက်ကန်တိုင်တွေသွားကြည့်နော်ကျက်ကန်တိုင်ခင်ဗျားတို့မိုးမလင်းငင်တက်ပြီးတော့မျိုးလဲဝင်လာနေတာအာသုဘသာဟိုမသိနဲ့ဒီမသိနဲ့ပြောတာမနဲ့ကြတော့ကြက်မသားဝက်မသားအမဲမသားတွေတပုံကြီးမိုးမလင်းငယ်အာယုံမတက်ခင်ဝင်နေတာဟုတ်လားမဟုတ်ဘူးလားအဲဗမာပြည့်ရဲ့စနစ်နဲ့ဒီဆောက်ပေါ်အကုန်လုံးကျုပ်ကနောချီအောင်သိတယ်သမရလုတ်တဲ့လူတော်ကျုပ်လောက်သိချင်မှသိမှကိုဝဲမြင့်သောပါလားကြည်ရောကြည်နဲ့သလားပျော်ပျော်ကြီးသတ်နေဟိုတခြားလူတွေလည်းခင်ဗျားတို့သိတယ်အဲ့ဒါကျတော့ကြုံမပြောရဲ့လို့ကိုယ့်ကိုယ်ပဲစဉ်းစားကြည့်လိုက်တယ်ဟမ်သဘောပါလားသူများအသက်ပျော်ပျော်ကြီးတက်ပြီးချမ်းသာနေတဲ့လူတွေရှိလားမရှိဘူးလားခုရုံးလို့ဟိုလူသားလိုက်အောင်ဒီလူသားလိုက်အောင်ဟိုဘောဒီဘောဒီပပပပပပေါ့ကျုံကလည်းတိလုံးလုံးဗျဒီပါးစပ်ကိုထိမ့်ထိမ့်နေရတယ်သဘောပါလားအဲ့တော့ပြစ္ဆုတ်ပံမှာတော့တို့ဘာဖြစ်နေလဲချမ်းသာနေတယ်ချမ်းသာတယ်ဆိုတာငွေချမ်းသာတာပေါ့ဗျာရာထူးတွေချမ်းသာတာပေါ့ဗျာဟင်ဂုံပုတ်တွေချမ်းသာတာပေါ့ဗျာတိတော်တွေဂုံအောင်ခုတ်ထားတဲ့လူကသဘာဝပြည့်ပြည့်သွားပွင့်ချင်းထိမ့်သိမ်းဆောင်ရှောက်ရေးစုကြည့်လေးရညင်ရတယ်ကွာ
တဘောပါသလားဘုရားမရတိုင်းပြည်ကြီးမှာနေရတော့ပြောစရာတည်းတဘုံကြီးဗျအဲ့ဒါပါလဲဆိုတော့သူတို့တွေကတော့ကိုချမ်းသာစိတ်ချမ်းသာဒေါ်လာတွေစားပြီးတော့အတော်ကိုအဆင်ပြေနေကြတယ်ဟင်ဒါပေမဲ့ဒါသူဒီတဘောကပါပဲတဲ့နော်နောက်မှ तू ကပြန်မပေါ်တော့မယ်လူတွေအဲ့တော့ခင်ဗျားတို့မတွက်ကကြတယ်မညူညင်ကြနဲ့ तू လမ်း तू သွားကြလိမ့်ရှင်းလားရှင်းပါပါအဲ့တော့အခုအဲ့လိုလူတွေရောမတွေ့ရဘူးလားမတွေ့ရပါဘူးကိုချမ်းသာစိတ်ချမ်းသာနဲ့သူများအသက်တတ်နေတဲ့လူတွေကိုချမ်းသာစိတ်ချမ်းသာစွာနဲ့သူတစ်ပါးပစ္စည်းခိုးနေတဲ့လူတွေစီဆိုင်မန်နေဂျာလို့ဟင်ကုန်ဝယ်ဒိုင်မန်နေဂျာလို့ဟုတ်ကဲ့လားကိုရောင်မူလို့ဟင်စရင်ကန်ပြောပြောကြီးခိုးနေကြတယ်တော့ပါလားဗမာရင်ဒီတကိုးတွေဖယ်ဆိုရင်90ရာခိုင်နှုန်းအပြင်ထွက်ရဟုတ်ပြီနော်တော့ပါသလားတိတ်ခုတ်တဲ့လူကလည်းခိုးတာပဲရတာတော့တန်တထောင်ပါမင်းခုတ်သွားတာတန်900 600ဒါလည်းတကိုးပဲဟင်ပြောပြောကြီးခိုးနေကြသိက္ခာစောင့်ထိန်မှုမရှိရင်အဲ့ဒီလမ်းစဉ်ဟာနောင်တန်တရာငြိမ်းအေးကြောင်ချမ်းသာကြောင်ဟုတ်ရဲ့လားဟုတ်ပါဘူးတည်တင်ကချမ်းသာလေးကိုကြည့်တာဒါပေမဲ့တကယ်အဲ့ဒီချမ်းသာကောချမ်းသာအစ်စ်ဟုတ်ရဲ့လားဟုတ်ပါဘူးမဟုတ်ပါဘူးငွေရတာရာထူးတက်တာလောက်ကိုဒါချမ်းသာလို့ထင်နေကြရင်ခင်ဗျားတို့တက်တက်ဆင်အောင်လွဲမယ်ဒါပေမဲ့အားလုံးကအဲ့ဒီအလွယ်လမ်းကိုပဲပေါ့ပေါ့လေးအလွယ်သုံးစားလုပ်သွားတာဟာစိတ်ကြပြော့ညံ့သောအောက်တန်းကြသောလမ်းစဉ်တစ်ခုလို့မှတ်ထားပါရှင်းသလားအဲ့ဒီလမ်းစဉ်အလွယ်လိုက်နေကြလို့အခုလို့ပြက်ပြားတဲ့လောကကြီးမှာဒုက္ခတွေပင်ပန်းဆင်းရဲစွာအာလုံးဒုက္ခရောက်နေကြတယ်ရှင်းလားအဲ့တော့မြတ်စွာဘုရားပြောလိုက်တဲ့ဓမ္မလမ်းစဉ်နိယာမတွေဟာအမှန်တကယ်ရှိမရှိရှိနေတယ်ပျော်ပျော်ကြီးသူများသက်သက်နေပျော်ပျော်ကြီးသူများပစ္စည်းခိုးနေတယ်ပြောပြောကြီးသူများသားမယားပြင်းမာနေတာအမလေးတရားဝင်ကြနေတာပဲဘယ်သူမှခရုဆိုင်ဆံမလို့ဘူးသူကဟင်ဟိုလူတွေလို့ခိုးချောင်ခိုးဝဲလုပ်เสียရလဲမလို့ဘူးလိုချင်တာဆက်ဆံတဆံခေါ်ဆံဆွဲဆံလွတ်လွတ်လပ်လပ်ကြီးဟုတ်ပါတယ်ဒီဘဝမှာတော့သူပြောရတဲ့လူမရှိပါဘူးဆိုရတဲ့လူမရှိပါဘူးလုံရတဲ့လူမရှိပါဘူးကန်ရတဲ့လူမရှိပါဘူးတိတ်ချမ်းသာတာပေါ့တို့တော့တန်တရာမှာတော့မဖြစ်တော့ဘူးအခုပြစ္ဆုတ်ပံမှာအဲ့ဒီမဟုတ်တာလုပ်ပြီးကြီးပွားနေတဲ့လူတွေများစွာရှိမရှိရှိပါတယ်အေးဘုရားပြောပြီးချမ်းသာနေတဲ့လူတွေရောရှိပါတယ်ဩလန်ညိုးထုံးမလွယ်ဘူးပကံဖရားတွေသွားပြီးလန်ညိုးထိုးတာမှလွတ်တဲ့နေရာရှိရင်ရှိအောင်သဘောပါသလားဘုရားပြောခြင်းဂုံတိုက်ခြင်းယုံရင်ကြံတန်းတဲ့ဇာတ်တွေပြောခြင်းတိမ်ဖြင်းပေါ့ပြက်တဲ့ဇာတ်တွေပြောခြင်းနဲ့ဘဝကိုတီဆောက်နေတဲ့လူတွေရောရှင်နဲ့ကလားအပိစာသူတို့ဘာကြီးပွားချမ်းသာမှုကိုမတရားသဖြင့်လိုချင်နေတဲ့လူတွေရောအဲလိုချင်မှုကချမ်းချမ်းသာသာနဲ့လုပ်နေတယ်အလွယ်တကူလုပ်နေဒီလိုလူတွေရောမရှိဘူးလားအေးသူတို့ဘာကိုဖျက်လို့ဖျက်စီးကြံစီပြီးတော့ဘဝတသက်သာပျော်ရွှင်နေတဲ့လူတွေရောเออตุรบ้าကိုကြောက်ချလိုက်ရတာသူတို့အတွက်ပျော်စရာသူများကိုထိုးနှက်လိုက်ရတာသူတို့အတွက်ဂုဏ်ယူစရာအဲ့တော့အဲ့ဒီအလုပ်တွေလုပ်နေရင်းနဲ့ဒီအလုပ်တွေလုပ်ပြီးဆိုမှတော့သိကြပါတယ်ဗျာဒီလူတွေတမာဒိဋ္ဌိဖြစ်เสียအကြောင်းမရှိပါဘူးတမာဒိဋ္ဌိလမ်းနေလားမိစ္ဆာဒိဋ္ဌိလမ်းနေလားမိစ္ဆာဒိဋ္ဌိအဲ့တော့မိစ္ဆာဒိဋ္ဌိလမ်းနေသွားနေတော့ပြစ္ဆုတ်ပံမှာတော့ချမ်းသာနေပါတယ်တို့တော့တန်တရားမှာနေမောတော့မှာဒါမျိုးဒီတရားမျိုးတွေသာဦးဇင်းတို့နေစဉ်ရက်ဆက်ကာမဝိပင်ကကံကိုခွဲခြားစိတ်ပြတဲ့မဟာကာမဝိပင်ကသုတ်လိုမျိုးနဲ့များတွဲဟောလိုက်ရင်သိအရသာရှိတော့ကံကံအကျိုးတွေမှာခင်ဗျားတို့ကျိုးတို့တွေကပြစ္ဆုတ်ပံမှာမဟုတ်တာလုပ်နေတော့ဒီလူတော့သိရင်အပယ်သွားတော့မှာပဲထင်သွားခြင်းမှာသွားမှာသူ့အတိတ်ကကုသိုလ်အရှိန်ဆိုမကုံသေးရင်ပြစ္ဆုတ်ပံလုတဲ့အကုသိုလ်ကအကျိုးပေးဖို့အလှဲ့မကြသေးရင်ဒုတိယဘဝကျတော့သူကလွတ်ချင်လွတ်နေ
လွတ်ပင်လွတ်ညာတော့လည်းပဲအပေမရောက်ပေမဲ့ကလာကောင်းတာလို့ရင်ကောင်းချိုးပေးမယ်မကောင်းတာလို့ရင်အကြောင်းတရားနဲ့သိုးသွားခင်ဗျားတို့ဆိုသွားတယ်ကံကြောင်းနံယုတ်နံယုတ်ကြောင်းကံအဖန်ပန်ဖြစ်ပြန်ဤအလျောမပြောဘူးလားအတိတ်ကံကြောင်းပြစ္ဆုတ်ပန်ခန္ဓာမရဘူးလားပြစ္ဆုတ်ပန်ခန္ဓာတွေကနေအခုကံတွေကာယကံဝစီကံမနောကံတွေမလုပ်ဘူးလားလို့ရင်ဒီကံတွေကြောင့်နောက်ခန္ဓာတွေရမလားမရဘူးလားအဲ့တော့ခန္ဓာတွေကအလိုလိုရတာလားကံအကျိုးပေးကြောင်ရနေတာလားအဲ့တော့ကံဆိုတာလုံနေတဲ့ကာယကံဝစီကံမနောကံတွေကလေလိုပြလိုလွင့်သွားမှလားအကျိုးပေးမှလားအကျိုးပေးပါဘူးကံဟာကံလုတ်ပြီးပြီးသွားပေမဲ့တတ္တိကြံရစ်တယ်ဘာကြံရစ်တယ်အဲ့ဒီတတ္တိသည်သူတော်ကောင်းတို့ပြုထားတဲ့အကြောင်းတရားတိုင်းမလာပေဘူးလားလာမယ်ဆိုတာယုံသလားယုံပါဘူးဒါသိအရေးကြီးတယ်နော်အဲ့တော့ဘဝတစ်ခုကိုတိဆောက်တဲ့နေရာမှာဦးဇင်းတို့ကကိုရှိရောက်လာတဲ့လူအယုတ်လက်မရမယွေးလမ်းကြောင်းပြပေးရမှထုံးစံဒါပေမဲ့ဒီမှာမဟုတ်တာလုတ်ပြီးတော့ဒီဘဝမှာလူဘိန်းနေတတ်မှတ်ထားတဲ့လာဘတက်ကာယတိလောကဆိုတဲ့သူတို့ခေါ်တဲ့စီးစိမ်လာဘဆိုတာစီးစိမ်စီးပွားဥစ္စာလက်လာဘစိန်ရွှေငွေကြောက်တာဝဏ္ဏများအိုးအိမ်တိုက်တာခြံကားတိုးပွားနေရင်ဒါသူကလူချမ်းသာလို့လူလုံးခေါ်လိုက်ဘူးလားခေါ်လိုက်တယ်လာဘတက်ကာယထင်ပေါ်နေတယ်ကြော်ကြားနေတယ်အာဒါ boss ဒါကုမ္ပဏီပိုင်ရှင်သူကဝန်ကြီးချုပ်အားလေးပြုံးလို့တက်ကာယထင်ပေါ်နေတယ်အရင်ထဲမှာလာရင်အမလေးအာစီဒါမျိုးမျက်နှဖုံးလို့များပြောပြုံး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 ဒေဝိုးပြုံးပြုံးနေတာပေါ့သောပါလာတိလောကဂုံပုတ်တွေလိုချင်တယ်ပွဲထူးတွေလိုချင်တယ်လက်မှတ်တွေအတွက်အခုအလုပ်လုပ်နေတဲ့လူတွေရောမရှိဘူးလားဟဲမလေးလူလိုက်တာတော့အလူရှင်ကြီးစုရခြင်းလို့လှူတာအကျိုးပြုအောင်လှူတာမဟုတ်ဘူးလူသိအောင်လှူတယ်လက်မှတ်ယူဖို့လှူတယ်ဟင်သူလိုချင်တဲ့ပွဲထူးပုံလူတွေအကုန်မရဘူးလားရတယ်အမလေးရေးလိုက်ရင်မတာမာတော့တော်တော်စီတာပေါ့ဗျာသောပါဒလာရွှေတိကြီးမိုးပြီးတော့ဘုရားတကာကြီးចောင်းတကာကြီးတိန်တကာကြီးဆိုပြီးတော့ရွှေတိကြီးမိုးကြီးပို့มาပဲဒါပေမဲ့နတ်ရွာတော့ဆံမှာမဟုတ်ပါဘူးဒေဥနန်းဆံအဲ့ဒါသူမင်္ဂလာပို့တာလားသူလှုပ်ထားတဲ့တရားလားအဲ့တော့ဥစဉ်ကမနာလိုလို့ပြောနေတာလားရွှေကျင်ဖဲ့ကျင်လို့လားမဟုတ်ဘူးဥစဉ်ရှေ့ရောက်လာတဲ့လူတွေလမ်းမှန်ရောက်ဖို့ပြောပေးရမှာဥစဉ်တော်ဘာမှဝမ်းပါစရာမလိုဘူးမတရားတဲ့နီးနဲ့ချမ်းသာနေတဲ့လူတယောက်အတွက်တရားလန်းစင်နဲ့ငတ်နေတဲ့လူတယောက်ကပြုံးချီနေလိုက်ပါတနာလိုက်စမ်းပါရှင်းသလားတနာစရာသူ့ဘဝနေမုန်းတော့မှာတဘဝဆန်နေနောက်ထာဝရခံတဘဝဆန်ပြီအေးဒီနောက်ကလူတွေကတဘဝတော့ခံနောက်ထာဝရဆံမဲ့လမ်းစဉ်ရှိမရှိရှိပါဘူးတဘွားခံလိုက်စမ်းမှကြိုက်သလောက်ဒါမှမဟုတ်ဒီဘွားသူများတတ်လို့သိရင်တဘွားပဲသိမှာတဲ့သူများကိုကိုတတ်လိုက်ရရင်ဘွားများစွာသိတော့မယ်တဲ့ရှင်းလားသူများပစ္စည်းသူများခိုးခံရလို့ပြောင်းရင်တဘွားပဲပြောင်းကိုကသူများပစ္စည်းခိုးပြီးရတည်ခဲ့ရင်ဘွားများစွာတန်တရားပြောင်းတော့သဘောပိုင်ရလားကြည်ရောကြည်နဲ့သလားဒါဘုသူ့အဆုံးမလဲဘုရားအဆုံးမဆိုတော့ဘုရားအကြိုက်ဆုံးမသွားတာလားနိယာမလမ်းစဉ်ကိုပြောတာလားအဲ့တော့ဒီမှာကြည်ဒုတိယပုဂ္ဂိုလ်တွေဟာလောလောဆယ်ရက်ထဲရွာတဲ့မြို့တဲ့မှာတော့လာဘသက်ကာယတိလောကလက်လာဘတွေနဲ့လည်းပြည့်စုံတယ်သက်ကာယချေပေါ်ကြောကြားမှုနဲ့လည်းပြည့်စုံတယ်မြို့မြေနှဖုံးသူမပိုင်ရင်မပြီးဘူးသူမရှိရင်မရဘူးဘုရင်တို့ဘုကောမြို့မှာဘုရင်ကမြို့ဖုံမြို့တိုးတဲ့ရေးအတွက်ကိုငွေရဇာတိကိုပြန်ပြီးလှုပ်တော့ဘာလုပ်ငန်းလှုပ်လို့
ไอ้ลูกเดียวกูองค์ข้าไปตัวเดียญไอ้พวกกูสาเลมดับเดียญเลมชิวบ้ามาเลยอะไรสักไม่ลงไหนมิโนบาคิสานะดีลูกีองค์ข้าเดียญจานะเลยตัวเนี่ยบ้ามาเลยลงไม่ผิดผู้ตัวเนี่ยพี่เลยจนเอาบ้านที่หูนอเลยจนเอาองค์ข้าเดียญจานะလောကလည်းတော်တော်တော့ရည်စရာကောင်းတယ်ဗျ။ဘာဖြစ်လို့ဆိုပတ်စံရှိလို့လဲ။ဟင်။လောကမှာပတ်စံရှိတာတခုလည်းနဲ့ကိစ္စပြီးသလား။မပြီးပါဘူး။လူရဝင်သလား။မပြီးပါဘူး။ဝင်ပါဘူး။အဲ့တော့ကိုကပြောရတော့ကိုကလူမကြီးဖြစ်ကြရော။နော်။သူ့နေရာနဲ့သူလို့တို့အခုတို့တိုင်းပြည်ကြီးမတိုးတက်တာအရာလို့သူเนี่ยเนี่ยသူจ้วงเจนเนี่ยตึกขาရှိတဲ့ปัญญาရှင်นี่เนี่ยဖွဲ့ซี้ပြီးยัดดีมาလုပ်ငန်းစဉ်အားလုံးဟာโชญญีသူเนี่ยเนี่ยသူတိုးတက်လာมาကိုဘာမှမတက်တဲ့កောင်းနေអុឈုံနေတော့ဘယ်လိုလုပ်မလဲပြောလိုက်ရင်တော့ဆရာကြီးပဲဘာသိတော့ဘာသိပဆံရလက်မထိုးပေးလိုက်ပဆံရអော်ရာတွေပေးလိုက်ญาတို့လေးမြောက်ပေးလိုက်ထင်ရလုပ်လိုက်ကောင်းပါအောင်မလားမကောင်းတာနဲ့ထုံးစားမမြင်သိပြီးသားပဲထပ်ပြောစီရမလို့တော့သဘောပါလားဒုတိယဒန်စာပုဂ္ဂိုလ်လွှမ်းခြုံနေတဲ့အဲ့လောကပျက်စီးတာရှင်းပြီနော်ကဲခင်ဗျားတို့ပြစ္ဆုတ်ပန်ချမ်းသာပြီးတန်တရာဆင်းရဲမဲ့အလုပ်မျိုးကြိုက်သလားအဲ့ဒါကိုကိုကိုတိဆောက်တာလားဖြက်စီးတာလားသိကြပြီနော်မနေ့တရားပွဲတွေတော့ဖြောင်းလို့တာတို့တာတို့တာတို့နော်အပြင်ရတော့လှုပ်ရုပ်လှုပ်စင်တိုင်းဆက်လှုပ်ကြတာပေါ့ဟမ်ကဲနံပါတ်3ပြစ္ဆုတ်ပန်တော့တန်တရားတော့ကိုဆင်းရဲစိတ်ဆင်းရဲနဲ့နေရတယ်ဒါပေမဲ့သူများအသက်မတတ်ဘူးသူများသက်တရင်ချမ်းသာမယ်ငွေများမယ်ရမယ်သိတယ်သို့တော့ကိုဆင်းရဲစိတ်ဆင်းရဲနဲ့နေရတဲ့သူများပစ္စည်းစိတ်နဲ့တော့မပြစ်မအောင်သဘောပါသလားအဲ့လိုကြည်ကြည်နက်နက်ကြီးဘဝကိုဖြောင်းမတ်စွာတိဆောက်နေတဲ့လူတွေကအဲ့ဒီပုဂ္ဂိုလ်တွေကမှကိုယ့်ကိုယ်ကိုတိဆောက်နေတဲ့လူတွေတကယ်တော့နံပါတ်1နံပါတ်2ပုဂ္ဂိုလ်ကကိုယ့်ကိုယ်ကိုတိဆောက်သူလားဖြက်စီးသူလားကောင်းပြီနောက်မှအသေးစိတ်ပြန်ရှင်းမယ်အဲ့တော့အခုဒီမှာကြည့်ကိုဆင်းရဲစိတ်ဆင်းရဲအတိတ်ကအကျိုးပေးမကောင်းသည့်အားလျော်စွာစီးစိမ်ဥစ္စာလည်းမရှိပါဘူးဂုံပါဝါလည်းမရှိပါဘူးဩဇာအရှိန်စော်လည်းမရှိပါဘူးလူတကာအထင်သေးအမြင်သေးဘဝမှာနေရပါလေသို့တော်လူသိက္ခာဆိုတာငွေနဲ့ဆုံးဖြတ်မလားကိုကျင့်တရားနဲ့ဆုံးဖြတ်မယ်ကိုကျင့်တရားဖြစ်တဲ့သီလသမာဓိပညာကိုဆုပ်ကိုင်ထားပြီးတော့ငွေနောက်မလိုက်ဘူးယာဓုနောက်မလိုက်ဘူးဂုံနောက်မလိုက်ဘူးဟုတ်ပြီနော်ဒီတော့ကိုလည်းဆင်းရဲတယ်စိတ်လည်းဆင်းရဲတာပေါ့ပင်မနာပေါ့တဏိစာတဏိပင်မမမရှာဘုရားမိတ်ဆွေဟိုးလုံးခဲ့တယ်သူမိမကကြောင်းမှလာပြီးတော့တရားစခန်းအမြဲတမ်းဝင်တယ်။သူကတော့စခန်းဝင်နိုင်ပါဘူးတရားသူကြီးကိုမယ်ကြီးတဲ့မယ်ကြီးနဲ့ဦးရမ်းမယ်ကြီးနဲ့ဦး။အဲသူမိမဦးစင်းတို့ကြောင်းလာလာပြီးတော့တရားစခန်းသာဝင်နေတာ။ဘာပြောလဲဆိုဦးစင်းတို့လူကြီးရလေ။သူနဲ့လှုပ်ဖို့ခိုင်းမဲ့ဒီအကုန်ချမ်းသာကုန်ပြီ။ခုအိမ်ပြစ်စားစရာတော့မရှိဘူး။ယုံနေတာသူကအာရတာကိုပြောမနေနဲ့တော့သူကပြုံးဒကမာကြီးခရဒကာကြီးကအာရမဟုတ်ဘူးဗျာလေတာဟုတ်ပြီနော်တယောက်ကတရားသူကြီးကတော့တစ်ချောက်တယောက်ကမြန်မာနိုင်ငံရေနံနဲ့သဘာဝထွက်ကိုမန်နေဂျာကတော့
တိုင်းမှနေကြမန္တလေးတိုင်းမှနေကြနော်အဲ့ဒီမန္တလေးကြီးကတလကိုသူ့အတွက်ပုံမှန်ခွဲတန်းဒီဇယ်ဆယ်ကလံရတယ်လေအဲ့ဒီဆယ်ကလံကိုသူကဖုံးကြောင်းလာလို့လေဦးစင်းတို့ကြောင်းမီးဆက်နဲ့ပဲအများတန်းလဲရတယ်လဲရစင်မီမီရအောင်မင်းကတော့ကြောင်းမဲ့လာလို့လေအဲ့ဒီဆယ်ကလံတောင်မှ तू မသုံးဘူးတဲ့တန်တဲ့အပေါ်ယူဖို့ဆိုတာထားတော့အဲ့တော့သူမိမကျောင်းမှာတခါတလေဆံမရှိလို့ဆံလာချီးရတယ်တကယ်ရှိတယ်နော်တကယ်သိခါရှိတဲ့လူတွေဦးဇင်းတို့ဂုံယူရတဲ့ပုံကိုယ်တွေအဲ့တခါကြီးတွေနဲ့တွေ့တယ်နောက်ပင်စင်ယူကန်ပြီးတော့ဦးဇင်းကတခါကြီးတွေခင်ဗျားတို့ပင်စင်ယူတော့မှကြားလဲဟုတ်တယ်ဘာပင်စင်ထားရဲ့ဘာမှတော့မပင်စင်ရသေးဘူးလေအဲ့ဆိုတရားအလုံးလုံးဖို့လို့เจ้ามาลาပြီးတော့ခင်ဗျားတို့မန်နေဂျာလုံနေကြဆိုเจ้าလာပြီးမန်နေဂျာလုံလိုက်ရိတ်တာမန်နေဂျာเนาะတရားအထုတ်တော့သွန်သွားအမြဲတမ်းမန်နေဂျာလုံရတယ်လို့ရတယ်အလုံးမရှိရင်ပင်စင်နာကြပြီးသေးတာများတယ်ဗျအလုံးတစ်ခုရှာပေးထားမှာဘူးဗျတိတ်မကြပါဘူးလင်းကားနှစ်လောက်နေတော့အုံအုံတိုင်းတိုင်းနဲ့နိုင်ငံရေးအပြောင်းလဲတွေပါနေဖြစ်အုတ်ချုပ်သူအပြောင်းလဲတွေပါနေဖြစ်တော့ဒကမကြီးကတရက်ကြဥရဖားရနဲ့ပြေးလာဘုန်းကြီးဘုန်းကြီးရဲ့ဘုန်းကြီးတပည့်နော်ခေါင်းကအလိုမကြတော့ကလည်းကျုပ်တပည့်လို့ပြောတာပါပဲနော်အခုအလိုကြလာတော့လည်းဘုန်းကြီးတပည့်လေးတဲ့တပည့်တော်တို့အခုတန်ဖိုးသိပြီတဲ့ဘာဖြစ်လို့သူ့တငယ်ချင်းတွေအကုန်လုံးထောင်ထဲရောက်သွားပြီဖြစ်သူတို့ပါမသွားဘူးလေပါစရာလားဒကမာကြီးရလဲကျုပ်ဒကာကြီးတွေဘာတစ်ခုမှမဟုတ်တာမဟုတ်ဘူးသူကပါလားအဲ့တော့မဟုတ်တာလုပ်တဲ့နေရယာရုနဲ့ဆိုင်လားဆိုင်ပါဘူးဂုံနဲ့ရဆိုင်လားမဆိုင်ဘူးကိုသိခါကိုတီဆောက်မှုပေါ်မှာမူတည်တယ်ပင်းစင်ယူတဲ့အိမ်မှာအပေါ်ငွေတပြားမှမရှိဘူးဒါပေမဲ့ဒကာကြီးသူတမအာဇီဝလုပ်ငန်းထူထောင်နိုင်မို့သူ့အတူစူးစမ်းတယ်အပုံမြေကွက်တစ်ခုမှမရှိဘူးသိခံရှိစွာဘဝကိုရည်တည်သွားတယ်ပြုံးလို့ပျော်လို့ဟိုတိုက်တဲ့အမျိုးမျိုးအိမ်တွေအမျိုးမျိုးနဲ့နောက်ကနေမှရာထူးမထွက်ခင်ကစီမံထားတဲ့လူတွေကဟောထောင်ထဲရလဲထွက်ရောကုန်ရောတော့ပါလားကြည်ရောကြည်နဲ့သလားလောကမှာမျက်မြင်တွေ့နိုင်တဲ့တက်တွေတပုံကြီးရှိတယ်အဲ့တော့ခုခင်ဗျားတို့ကျုပ်တို့ကသူတော်ဘာပျက်စီးတာမပျက်စီးတာထက်မိမိကိုယ်တိုင်အမှန်တရားကိုသိရှိပြီးလမ်းမှန်ရွေးနိုင်ဖို့လိုအပ်မလိုအပ်အဲ့ဒါအရေးကြီးဆုံးကိုဘဝကိုကိုတည်ဆောက်အောင်ကိုဘဝရဲ့အရှင်သခင်ကဘာလုပ်လဲကိုတိုင်မဲ့ရှင်းတယ်နော်ကြည့်ဒီမှာကြိုက်သလောက်မွဲပါစေတဲ့သူများအသက်သူဥစ္စာသူများသားမယားမပြင်းမအောင်ဘယ်လိုအကြောင်းကြောင်းမှမပြင်းမအောင်မူသားဂုံးမတိုက်ဘူးယုံရင်းကြမ်းတဲ့စကားမပြောဘူးသူတို့ဘာဆဲတယ်ဆိုတဲ့ပြုံးပြုံးလေးခံနေတယ်အော်ဝှကျွေးပဲဒီလိုတို့မှကံမကောင်းတာနော်တချို့အလုတ်ကျွေးပြုတ်နေတဲ့လူတွေဥစဉ်တို့ကြုံဘူးတယ်သူ့သခင်ကို तू ကတချင်ကသခင်ကမွဲပြာကြပြီ तू အိမ်ကတ်စားနေရ तू ကျွေးတဲ့စားနေတာကိုသခင်ပဲဟာတပြားလှုပ်ကျွေးနေရတာဟုတ်ပါလေတဲ့သူတို့ကခဏတစ်ပြုတ်အကြောင်းမလာတော့မှာတဲ့အချိန်တိုင်းသူတို့ပြန်ချမ်းသာမှာပါတဲ့အဲ့တော့သူတို့ကကံရှိပြီးသားပုဂ္ဂိုလ်တွေတဲ့တပြိတော်တို့ကကံမရှိတဲ့လူတွေတပြိတော်တို့ကကြွဟာကြွမှာပဲတဲ့ကျေနပ်ပါလေတဲ့အတိတ်ကအကြောင်းမကောင်းလို့အခုနှိမ့်ကျနေရတာကိုတပြိတော်တို့မကျေနပ်เสียဘာမှအကြောင်းမရှိဘူးပြေအခုကောင်းအောင်အတန့်တိုင်ဆုံးကြိုးစားသွားဖို့ဆိုတော့အဟုတ်ပဲဟိုနှိမ့်ကျနေတဲ့ပုဂ္ဂိုလ်ကတစ်ချိန်သူအကြောင်းတရားတွေနဲ့အကြောင်းကျိုးညီညွတ်လာတဲ့ကအထက်တန်းလေးရောက်သွားရောဘာခွင့်ရေးမှမတောင်းတဲ့သူတို့အကုန်အလုံးစုံပြန်ပြီးကျေးဇူးဆက်သွားရှင်းလားလက်တွေ့တရားတွေဥစဉ်မှာပုံပြင်လို့ပြောစရာတွေတပုံကြီးရှိတယ်လက်တွေ့ကိုယ်တိုင်ဒိဋ္ဌမြင်ထားတဲ့အကြောင်းတရားတွေရှင်းမလားအဲ့တော့ဒီမှာကြည့်သူ့စာမခေါ်ဘူးမူသားမပြောဘူးဂုံးမတိုက်ဘူးကျန်တဲ့နဲ့ယုံရင်ကျန်တဲ့နဲ့စကားမပြောဘူးတိမ်ဖြင်းပေါ့ပြတဲ့စကားအပိုလုံးမခံဘူးအာရင်ပရင်ယွနေတဲ့ပရိစိတ်နေတဲ့
ဥစ္စာတို့ကြောင်းမှာရိတ်သားမှာအခုဒီပလမ်မသိဘူးလားတော့မသိဘူးဥစ္စာထူထောင်ခဲ့တဲ့ရိတ်သားမှာဒကမကြီးတယောက်ရေထမ်းရောက်တာသမီးတွေကိုအကုန်လုံးပွဲရအောင်ကြောင်းထားခဲ့တာရေထမ်းရောက်မနေ့နှစ်နာရီချိုးရေထမ်းတာနေအင်းတွေကိုရေထမ်းပြီးရိုက်လိုက်ပို့ဟာဒကမကြီးခင်ဗျပြင်မိုင်းတယ်ဘာမှမပြရတယ်ကြည့်ပြတော့ပို့ထားတဲ့ရေလေးတို့မနေ့မျက်နှာတင့်နေတာတွားတိုင်နေတာဒီရေကိုပျော်ပျော်ရွှင်ရ
တော်ပါလားတရားကွက်လုံးရေမသုံးတော့ तू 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 ပို့တဲ့အိမ်တိုင်း तू တာဝန်ယူထားတဲ့အိမ်တိုင်းရေမနဲ့လင်းလာလို့သုံးစရာမရှိဘူးဆိုတော့မဖြစ်စရာဘူးလေရေထမ်းရောက်တဲ့လူရဲ့စိတ်ထားအဲ့ဒါအသက်90ကျော်တရားဒီသူသားသမီးတွေကနောက်ပိုင်းမှာပြန်လဲပြီးတော့ဟိုစီပွားရေးတွေအောင်မြင်လာတယ်တိုးတက်လာတယ်အမေဦးတစ်ခါတည်းရိတ်တာပို့ပြီးတရားအထုတ်ပြီးတော့မလေးဖူးဖူးမှုတ်တာတော်ပါလားယူသားဆိုဘဝကိုတိဆောက်လာအဲ့တော့စိတ်နေဖြူစင်ယူသားဖို့အရေးကြီးမကြီးသူတော်ဘာပစ္စည်းမတရားသဖြင့်ဘာတစ်ခုမှသူမလိုခြင်းဘာပစ္စည်းသူကောက်ရကောက်ရရတဲ့ဟာပြန်ပေးတာဖွင့်လည်းမကြည့်ဘူးယူလည်းမယူရှင်းလားသူတော်ဘာကိုပစ္စည်းရပစ္စည်းကြောင့်ဘာတစ်ခုမှမကြံစီဘူးမပြောဘူးသူ့ကြောင့်သူအပြောလေးကြောင့်သူများစိတ်ဆင်းရဲသွားစကားကိုပြေပြစ်စွာပြောတယ်ချိုသားစွာပြောတယ်ညီညွတ်အောင်ပြောတယ်သူစကားတစ်ခွန်းကြောင့်တစ်ဖက်လူမျက်နှာပြက်သွားရင်တော့ချက်ချင်းပြန်ပြောတာမဟုတ်ဘူးလေအမေပြောချင်တာဒီလိုဟောခင်ဗျားပြောနေအကောင်ပြောနေဆက်ပြောစမ်းမဟုတ်ဘူးသူမျက်နှာပြက်သွားလို့ဟောအဲ့ဒါတော့ကောင်းတဲ့ပုံကိုเออไอ้เราก้าวยังก้าวออกท้าแล้วตู้มาไอ้อโจเบ้นี่บาผิดล่ะอก้าวอ่ะลามะละมะลาอูล่ะถ้าเตชามิตรลั้นสินจี้เปียตู้ตะบ้าปอมาก้าวจั่นเน่หลู่ไรห่าจั่นสินมาแล้วโกโกไรซินเย่เด้ရှင်းล่ะตะบ้าเอาป่าวเย่ล่ะเออตู้ตะบ้ากูเป็ดซี้อ่ะเป็ดซี้จ้องแกมะสินเน่ไก่ป่าวฉินเน่หลู่อ่ะอะยิงซ้องกูบาไก่อ่ะมีเก้เน่เป็ดป่าวฉินเน่หลู่อ่ะตบบ่ป่ะล่ะเออตัวบ้าไม่ก้าวจั่นเนี่ยหลูไรห่าบะดูอะยิงซ้องเป็ดซี้ดาโกอะยิงซ้องเป็ดซี้ดาเออดิมาจี้อติกังอจองอาลิยอซัวโกซิ้นเย่เดใส้ซิ้นเย่เดดาแมอจิ่นตีละไม่ซิ้นเย่ออกนี่เดရှင်းมะล่ะเฮ้อะเป้งสาไม่มะบูปยาบาระไม่ปวาบูตมาดิฐิลั้นจ้องบ่มานี่เดอะฉิ่งย่าราเนยิกตาปี้เดเตียตวาอะทุบအချိန်ရတာနဲ့တရားနာခြင်းရောက်အောင်ပြေးနာလိုက်သဘောပါရဲ့လားခြေရောခြေနဲ့ကဲလားဘုမမဟုတ်တဲ့စီးပွားရေးလှုပ်ရှားနေတဲ့လူတွေကိုချမ်းသာစိတ်ချမ်းသာဖျားကြတော့ခြေတောင်မမှန်ဘူးဆုံးကပ်ဖို့ဆိုတာဒါတော့ရှင်းတယ်နော်ဒီမှာပင်မဆင်းရဲစွာနေရပဲမှာဖျားဝတ်တက်မပြက်ဘူးပရိတ်ရုံမပြက်ဘူးပဋ္ဌာန်းရုံမပြက်ဘူးမေတ္တာဖို့မပြက်ဘူးတော်ပါရဲ့လားကဲဒါဖြင့်ဒီလိုပုဂ္ဂိုလ်တွေရောလောကမှာရှိမရှိဒီလိုကိုယ့်ကိုယ်ကိုတိဆောက်သွားသဖြင့်ပြစ္ဆုတ်ပံမှာတော့အနေဆုံးနေပေမဲ့တန်တရားအတွက်တော့ရွှေထုတ်တဲ့မြတ်ဘဝပါဒီလိုတော့တိဆောက်လို့ရနိုင်မရနိုင်အခုဦးစင်းကဒါတွေပြောနေတာနားထောင်ကောင်းအောင်ပြောနေတာလားပုံပြင်နေပြောနေတာလားအခုတိုင်းပဲလောကမှာကိုဆင်းရဲစိတ်ဆင်းရဲနဲ့မဟုတ်မမှန်တဲ့လမ်းနဲ့ဘဝကိုထိမ့်ချောင်းနေတဲ့ပုံကိုယ်တွေကရှိမရှိရှိပါဘူးခိုချမ်းသာစိတ်ချမ်းသာနဲ့မဟုတ်မမှန်တဲ့လမ်းကိုလျှောက်လန်းနေတဲ့ပုံကိုယ်တွေရောရှိပါဘူးကိုဆင်းရဲစိတ်ဆင်းရဲဖြစ်နေပေမဲ့လမ်းမှန်လျှောက်နေတဲ့လူတွေရောရှိပါဘူးဒီဘက်ကပုံကိုယ်ကတော့ဒါပေမဲ့သူအစဉ်ပြေမှုလမ်းကြောင်းမှာသူများအသက်သက်ခြင်းမရှိပါဘူး။သူများသားမယားပြင်မာခြင်းမရှိပါဘူး။သူတို့ဘာမပေးတဲ့ပစ္စည်းကိုယူခြင်းမရှိပါဘူး။မှုသားပြောခြင်းမရှိပါဘူး။ဂုံးတိုက်ခြင်းမရှိပါဘူး။ရုပ်ရင်းကြမ်းတမ်းတဲ့ဇကားကိုဆိုခြင်းမရှိပါဘူး။တိမ်ဖြင်းပေါ်ပြတဲ့ဇကားကိုပြောခြင်းမရှိပါဘူး။အချိန်မဖြုံးဘူးလို့ပြောတာမရှိပါဘူး။ကျင်တဲ့စိတ်မရှိဘူး။တမန်အာဇီဝနဲ့ရတာကိုပဲလူခြင်းနဲ့
တချို့ကတစ်ဆယ်ပြီးပြီး9000ရခြင်းတယ်လို့လည်းတပုံကြီးဟုတ်ဟမ်ဝိသမလောဘသမားလေဗါနဲ့ဝိသမလောဘသမားလေအမျက်ကိုနင်းနေနဲ့မကြည်တတ်နိုင်နင့်နေအောင်ရမှာဘသူသေးသေးဒီလိုလူတွေလောကမှာရှိမရှိအေးအဲ့ဒါတွေဟာကိုယ်ကိုယ်ကိုတိဆောက်နေတာလားဖြည့်စည်နေတာလားဖြည့်စည်ပါအဲ့တော့အခုတိဆောက်ခြင်းတိဆောက်ပုံ၄မျိုးနောက်ဆုံးတစ်မျိုးကတော့ပြစ္ဆုတ်ပံမှာလည်းချမ်းသာတယ်တန်တရာမှာလည်းချမ်းသာအစဉ်တန်းမြင့်စွာနဲ့အဘိဓဇာမရှိဖြာပါဒမရှိမိစ္ဆာဒိဋ္ဌိလုံးလုံးကိုလက်မခံမဲနဲ့တမာဒိဋ္ဌိလမ်းပေါ်ဖြောင်းပြောင်းရှောင်းနေတဲ့ပုဂ္ဂိုလ်ကြီးရှိမရှိကောင်းပြီအဲ့ဒီမှာဦးဇင်းတို့တို့မြတ်စွာဘုရားဒီ၄မျိုးခွဲရခြင်းအကြောင်းရင်းကိုနည်းနည်းလေးဦးဇင်းတို့ပြောပြမယ်အခုဒီမှာနံပါတ်၁ကိုဆင်းရဲစိတ်ဆင်းရဲနံပါတ်၂ကိုချမ်းသာစိတ်ချမ်းသာဒီလိုကွဲပြားပြီးမနေဘူးလားအဲ့လိုကွဲပြားရခြင်းအကြောင်းရင်းကတော့သူတော်ကောင်းတို့လည်းရိပ်မိပြီးသားအခုသူတော်ကောင်းတို့ရရှိထားတဲ့လက်ရှိခန္ဓာသည်အလိုလိုရလာတာလားအတိတ်ကံအထောက်ပံ့ကြောင့်ရတာလားအတိတ်ကံအဲ့တော့အတိတ်ကံအကြောင်းတရားဆိုတဲ့ဥစဉ်တို့သူတော်ကောင်းတို့ပြုခဲ့တဲ့ကံတွေရှိမရှိရှိပါပါအကြောင်းကောင်းရင်ကောင်းပါပါအကြောင်းကောင်းရင်ကောင်းပါပါအကြောင်းမကောင်းရင်ကောင်းပါပါအဲ့တော့အတိတ်ကအကြောင်းမကောင်းသည့်အာလျော်စွာပြစ္ဆုတ်ပံမှာကိုယ်လဲဆင်းရဲတယ်စိတ်လဲဆင်းရဲတယ်တနေ့စားတနေ့အမြဲပူပင်ကြောင်းကြနေရတဲ့ပုဂ္ဂိုလ်တွေရှိဘူးလားသားဆိုသမီးဆိုလင်ဆိုမယားဆိုနဲ့ရှိပါเนาะတဖာဘာဒုက္ခရောက်နေတဲ့လူတွေရှိတယ်အဲ့တော့အဲ့လိုဆိုးွားနေတဲ့ထဲကနေပြီးတော့သူကဘဝကိုကောင်းအောင်ရုံးမထွက်ဖဲနဲ့မထူးဆက်ခင်းဘာသာခင်းနဲ့အဲ့တော့သူများသက်သက်တာအပြစ်ရှိမှန်သိရသားနဲ့မတတ်နိုင်ဘူးဒါမှမလုပ်လုံးဆရာမှမရှိပဲရုံးထွက်ဖို့မကြိုးစားဘူးရသော်ဗျာလောကမှာမကြည်ပွားနိုင်တဲ့လို့တန်ငါးသေးတဲ့မကြည်ပွားဘူးလေမှန်ပါတယ်တန်ငါးသေးမကြည်ပွားဘူးဒီကတန်ငါးသေးဆိုတာပင်လယ်ထဲထွက်ငါးဖမ်းနေတဲ့ကောင်တယောက်မှမကြည်ပွားဘူးပင်ပင်ပန်းပန်းလှုပ်ရတယ်လေပေါ်တွင်ဖဲရရင်ကုန်ချမ်းသာတော့အဲ့လေဦးပိုင်ဆိုင်နေဟိုလေပိုင်ရှင်ကြီးတွေကန်ထရိုက်တာကြီးတွေအခုတို့လောက်ကြတာချင်းတော့အတူတူပဲတယောက်ကစင်စင်ရဲလို့ရတယ်တယောက်ကချမ်းချမ်းသာသာဒါပေမဲ့သူတို့သွားမဲ့လမ်းကတော့တလမ်းလေရှင်းလားလောကမှာတတိထားကြည့်ရင်သိနိုင်မသိနိုင်ရှေ့ရတကယ်သူများအသက်တတ်နေရတဲ့ပုံကိုယ်တွေကအကြည့်ပါဘူးတတ်စေဆိုတဲ့လူတွေကချမ်းသာတယ်တဘောပါလားဂျီယောဂျီနဲ့သလားကောင်းပြီအဲ့ဒီလမ်းရှောက်တဲ့နယ်လမ်းလားမရှောက်တဲ့နယ်လားဒီတော့ဦးဇင်းတို့တော်ကောင်းတို့မှာအတိတ်အကြောင်းတွေဆိုတာရှောင်လွှဲလို့မရတော့အတိတ်အကြောင်းအရာအစဉ်ပြေတဲ့ဘဝလည်းရခြင်းရမယ်မပြေတဲ့ဘဝလည်းရခြင်းရမယ်ဒီနေရာမှာအလုံးသတိထားဖို့ရမယ်ချမ်းသာနေကြတဲ့လူတွေသူများအသက်သက်လို့ချမ်းသာတာလားအတိတ်အကြောင်းကောင်းလို့ချမ်းသာတာလားသူများပစ္စည်းအလိန်ကောင်းလို့ချမ်းသာနေတာလားအတိတ်အကြောင်းကောင်းလို့ချမ်းသာနေတာလားဒီနှစ်ချက်အမြင်ရှင်းဖို့လိုတယ်နော်ဥစ္စာဒနာရဲ့အကြောင်းရင်းကဒါနထင်ပေါ်ခြင်းကြော်ကြားခြင်းဆိုတာကမိမိတဲ့သီလသမာဓိပညာကြီးရင်သူကိုမြတ်လို့တတ်သူယိုတည်တတ်သူလေးစားတတ်သူပူဇော်တတ်သူအလေးအမြတ်ပြုတတ်သူတွေဟာဘဝမှာမြင့်မြတ်သောထင်ရှားသောကြော်ကြားသောပုဂ္ဂိုလ်တွေဖြစ်တယ်ရှင်းလား
Mana ya puja lagi, puja lagi mah puja, puja mulu ini ni, lalui ni ku pujian ni leh cakap. Uzen cuit tu, kau mampu. Kau tengah kade, uzen tengah kade lu tengah bukui, tengah miamci. Biar lain apa nanti cakap kain tu, cakap. Lain apa nanti lu kain tu. Tua, tu, temen tete, kain sini leh, ni sini leh lu tenyen tenyan. Kalau dia di pungi ya, ti sana biar mialu ni lu. Tercuatin. Dikehaya, ayuti piutin deh dugu, ayuti piujin. Alimya piutin deh ayago, alimya piujin ha. Mimiru bawa ye, mien majang. Pilih abu ama mien mien deh miu. Tensya deh pogo, luaran yongji deh angkor deh pogo pilih deh sura. Yuti deh dugu, yuti gila. Amiu mien tu pilih. Yuti deh dugu, mayuti. Niat beden dugu, niat apa be? Kayu ujo zo dah dugu, macam ujo gay. Aku, kupa wajib macam ni. Kalau dia beri teri negara gaye, nyonya kan? Apa boleh siapa? Ami ya nyonya, apa nyonya? Apa wajib ngan nyonya? Di kalau percaya percaya boh jodoh ni dah ni, nausia boh jodoh ni dah ni, siapa? Eh, era ateka, mimi lo piuker, yudi beden dugu, yudi ju. Kau itu jauzoh dengan itu jauzoh, niya pe dengan itu niya ma pe gerai tu. Eri aku tu jang tu jauzoh melu jiu. Tapi kalau ni jadu beri tu ni le cengkeran sabi lo. Lepas ni cengkeran jadu bawa je, ma mui cengkeran. Apa cengkeran, apa cengkeran, bawa je cengkeran, uji cengkeran, doa cengkeran. Jiu lah. Eri jauh dia ni. Kudo tu kulo ye, eri lo dia jauh dia ni. Uzenu a ti lo lo, kamera lo, eri a coba a piasong ya zicin lo, di lo lo ba, di lo kaima, di lo piu ba, di lo su ba, di lo puzo ba sura, kamera lo lanyo ni lah. Siapa lah? Jodoh a puzo kanjen lo lo, lemya piu kanjen lo lo mau. Kudia pelindah mesia ro piang kemasi, balu pihal. Jodoh ni ya mana lima, piasin ya kuza, dia lo tesa lima ti dia lo sura, bodha kaima ni jibe. Tetapi lembab korai itu, amian itu tetapi yang kau ni dulu, alam bauda korai dia bukuri juga. Bauda ni tamat bauda kau ni no, tamat bauda sura tetapi lembab korai itu, siapa kuti yang bukunya korai itu, tapi nyuda nyano singu tamat bauda kor. Tetapi itu dah ingu bauda lu kor. Bauza di bauda sura tetapi dia buku. Siapa no? Eh no, alam. Dia piah me, piah taro ajuan awi. Tuhan dia udah bawa segala pioni. Agar awal apa je? Buddha agar awal, Dhamma agar awal, Tangga agar awal. Alu alu ni apa je? Adi apa je? Kamiaru maten bahasi nero suwiro kudu yao. Siaro bayang ke masi, mieta po juzura. Kudu leya re puzo bida le apa je? Kamiaru ma anai me kudu di dia boleh masagi ne ya ne bida. Dia buat apa ema kudo dia ada naik sempian ye, naik salo melayang. Bodan terangan kita sambil sone kira kami ada rumah naik mekudo dia ni. Kamu dia buat apa ema kudo kamu mati dia luar nausia ye lah. Uzen wah sejauh ni tuh. Mami nuzul dia buat apa ema yang tu ada kudo wah kami ada aku kosi kosi mah. Anaik mekudo ni naik salo melayang. Orang sejauh wala ananda api. Pyaapis sehingga bauda sura, amya song alugan bokuri jibe, ten tesong kosone, akau song manda jima pembiro, aja Allah mesti sura, pyaapan sulu jinai ni lah, jinai mu tenci enana, eri daimu piama bonti sene, biasa aku melulu, ehilau alugan bokuri menu, amya song sura tengan tesong zit lule kudo te, menu dini dia buat buat lara kudo amya. Tiap si mah, yang ada kudo. Eni kudo itu, nausia pelai yang senar aja. Di ni nenek luri, luci nai luri jadi mah. Udah no tanharo, tanhai ni mah, siang deh na siang bui deh. No tru aku tu mah pi aw, no udah no baga tanhai zon tejang bui deh. Ti lu, kuku mianu jalo le lara luri, yade na apie wa yao, si seni konglomu arrangement lupi ni. Siapa? Tak boleh bawa tu na. Ngaruh siapa kaimi soye. Dibe silo
ငါတို့အကျိုးအတွက်လို့ခင်ဗျားတို့ယုံကြည်ပေးမယ်ဆိုရင်ခင်ဗျားတို့တရားပွဲတစ်ပွဲမှာရတဲ့ကုသိုလ်ဟာနိုင်စားလို့မရဘူးရှင်းလားတဘောပေါက်သလားဦးဇင်းတို့ယင်ထဲမှာစဉ်းစားနေတာခင်ဗျားတို့ကိုအကျိုးယုံမသွားအောင်နော်ဆုပ်ယုံမသွားအောင်ကိုယ်ချောင်းအာကုသိုလ်ဖြစ်မသွားအောင်ဦးဇင်းတို့ဆန္ဒကဦးဇင်းတို့ရဲ့ကာယကံဝစီကံမနောကဟောဒီခန္ဓာ၅ပါးယုံနာ၅ပါးကြောင့်မည်သူတဦးတယောက်မှအကျိုးစီးပွားပြက်ပြားသွားတာမလို့ခြင်းဘူးဘယ်သူတဦးတယောက်မှအကုသို့ဖြစ်မသွားစေခြင်းဘူးအဲ့ဒီတွေ့အတတ်နိုင်ဆုံးစူးစမ်းပြီးရှောင်တယ်တချို့ကိစ္စလေးတွေဖုန်းကြီးလုံနိုင်တယ်မလုံလိုက်ဘူးလားတိုက်ပလိုက်မယ်ခိုက်ပလိုက်မယ်မလုံပါဘူးကွာလို့ငါဘယ်သူမှလည်းအနိုင်မယူခြင်းညော့လို့တော်လဲတော်ပြီရှေ့မသွားခြင်းတော့အဲ့တော့သူတို့တွေလည်းငါကြောင့်အပြစ်ဖြစ်မှာငါမလို့ခြင်းဘူးဘောပါ့မှန်ပါဗျာကုကြည်လမ်းစဉ်ကြီးတွေဗုဒ္ဓလမ်းစဉ်ကြီးတွေကိုယ်တိုင်ဟောပြောသိနေတဲ့လူတယောက်နောင်ဆုတ်ယုံမဲ့အလုပ်တော့မလုပ်တော့ဘူးဗျာဂျင်းနဲ့ကလာအခုလည်းခင်ဗျားတို့ယင်ထဲမှာစူးစူးနစ်နစ်ဒီတရား၄ပါးကိုငါတို့ဘယ်လိုဟာဆောင်သင့်တယ်ဘယ်လိုဟာရှောင်သင့်တယ်လို့ပိုင်းခြားပြီးတော့ဆောင်သင့်တာကိုရှောင်သင့်တာကိုခုဒီမှာလည်းကြည့်၃၄မှာလည်းချမ်းသာဆင်းရဲဆိုတာအတိတ်ကံပေါ်မှာမူတည်တယ်။ဘယ်ကံပေါ်မူတည်လဲ။ကဲဒီနေ့ခိုးစားနေရတဲ့လူတွေမရှိဘူးလား။အတိတ်ကံမကောင်းလို့ခိုးစားနေရတာလား။ဒါပဲငြိမ်သွားတယ်။သူများသက်သက်စားနေရတဲ့လူတွေမရှိဘူးလား။အဲ့ဒါအတိတ်ကံမကောင်းလို့လား။မှန်ပါပါ။ကြည့်ဒီလေးခုနဲ့ပဲသက်သေပြုကြည့်။တစ်ပုဂ္ဂိုလ်နဲ့သုံးပုဂ္ဂိုလ်အတိတ်ကမကောင်းသူများသုံးပုဂ္ဂိုလ်နဲ့ဟုတ်ကလားဒီမှာအတိတ်ကမကောင်းလို့တစ်ပုဂ္ဂိုလ်ကဆင်းရဲရတဲ့အထဲမှာလမ်းမှန်လျှောက်လာလမ်းမှလျှောက်လမ်းမှလျှောက်မိတာအတိတ်ကမကောင်းလို့လားဟုတ်ပါဘူးသူလည်းမကောင်းသူလို့သုံးလဲနမသုံးပုဂ္ဂိုလ်ရောကောင်းသလားသူလည်းကိုယ်ဆင်းရဲစိတ်ဆင်းရဲရှိနေတာပဲဒါပေမဲ့ तू ကကြတော့ဘယ်လမ်းလျှောက်လမ်းမှလျှောက်တယ်ဒါဖြစ်ရင်ခုနမေးတဲ့အမေကောင်အဖြစ်အတိတ်ကမကောင်းလို့ तू များအသက်တတ်နေကြရတာလားဟုတ်ပါဘူးအေးရဲရဲရဲဖြစ်စမ်းပါအတိတ်ကမကောင်းလို့ तू များပစ္စည်းခိုးနေကြရတာလားဟုတ်ပါဘူးအတိတ်ကမကောင်းလို့လိန်စားနေကြရတာလားဟုတ်ပါဘူးဒါဖြစ်အဲ့ဒီလမ်းသည်ရှောင်လွှဲလို့ရနိုင်မရနိုင်ဒီနေ့ကစပြီးရဲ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 လွတ်အောင်ရှောင်ပါဟုတ်ပါဘူးဂျင်းနဲ့သလားငတ်လို့သိရင်တဘောပါပဲဗျကျိုးတို့ကဒီဘောကငတ်မှန်ကိုမကြိုက်ဘူးမကြောက်ဘူးတန်တရားဆင်းရဲမှာတော့ကြောက်တယ်မပြေးနိုင်ဘူးမလဲနိုင်ဘူးရှင်းလားတဘောပေါက်သလားဒါကြောင့်ဦးဇင်းဟိုးတို့ကဒီတောင်ကြီးခရီးစဉ်ကိုဟိုးတို့က2008 2009စတက်တဲ့အချိန်တုန်းကမေးဘူးတယ်တိလခံယူဆောက်တည်ထားပြီးတော့လမ်းမှာလမ်းသွားရင်းတယ်ကိုတတ်မဲ့လူတယောက်နဲ့တွေ့ပြီနော်ကိုကပါဏာတိပါဒဝေဒမဏိဆိုပြီးစောင့်တည်ထားပြီကိုတတ်မဲ့လူနဲ့တွေ့ကိုကဥအောင်မတိုင်သူကတတ်တော့မယ်အဲ့တော့ဘယ်လိုလုပ်မလဲအေးအဲ့ဒါအဲ့လိုပြောရဲအောင်ကိုအရင်စူးစမ်းထားအောင်တချို့ကဝစီကိစ္စမလေးသူ့အရင်တတ်လိုက်ပြီကိုကကိုတရားအထုတ်နေမှာပေါ့နော်ကိုယ်သူတတ်လို့သိရင်ကိုကသူ့ကိုတတ်လိုက်တာနဲ့ဘဝများစွာတန်တရားသိတော့သိတော့မှဘယ်ဘဝမှတတ်တန်းစေနေရတော့မှတ်ထားပါတန်ဖို့သိအောင်သင်ပေးတာဆင်ကြည်လဲဖို့ဘို့သဘောပါသလားဓမ္မမှာဆင်ကြည်ဆိုတာမရှိဘူးအဲ့တော့အကြောင်းကောင်းရင်အကြောင်းမကောင်းရင်အဲ့တော့အတိတ်ကံကကောင်းသည်ဖြစ်စီဆိုးသည်ဖြစ်စီလမ်းမှန်ရှောက်နိုင်ဖို့လိုအပ်မလိုအပ်ဒီမှာအတိတ်ကံကောင်းကြသူချင်းချင်းပဲအတိတ်ကံကောင်းကြလို့ပြောနိုင်ဆိုနိုင်လုံနိုင်ဂိုင်နိုင်စားနိုင်တောက်နိုင်ရှိပါရဲ့ကနဲ့အာကုသူကိုရဲရဲတင်းတင်းလှုပ်ပြီးအချိန်ကုန်သွားတဲ့လူတွေရှိပါရဲ့ဒီပုဂ္ဂိုလ်တွေအတွက်ကနင်မောမောတော့မှာတိတ်နှမျောစရာကောင်းတဲ့ဘဝ
အဲ့တော့ဦးဇင်းတို့တရားလမ်းကြောင်းပြပေးနေသူတို့ကတရားတနာလို့ပြောမှန်းဒီမသီလနဲ့ယာဓုဘယ်ဟာအရေးကြီးလဲဆိုလောလောဆယ်ယာဓုကအရေးကြီးတယ်အယာဓုသမားအားလုံး99ရာခိုင်နှုန်းကျွန်တော်ပြောဦးတယ်ဘုန်းကြီးပြောတာဟုတ်တယ်တဲ့မှန်တယ်တပြည့်တော့သိတာပဲတဲ့ဒါပေမဲ့တပြည့်တော့ခါဒီယာဓုတော့ပြောမှခံနိုင်ဘူးဟင်တော့ပါလားလက်ရှိစည်းစိမ်လေးလက်ရှိနေရာလေးပျောက်သွားမှစိုးရိမ်နေတာအဲ့ဒါလေးကအကြာကြီးလားတည်တင်ကတည်တင်ကလေးဒါကိုနားမလဲတော့အဲ့ဒီတည်တင်ကအတွဲမှာအာဟုသူတွေလုံရင်အချိန်ကုန်သွားရှင်းလားကောင်းပြီအဲ့ဒီမှာဦးဇင်းတို့ပြန်ပြီးတော့သုံးသပ်ရအောင်ဒီနှစ်ခုကတော့ရှင်းသွားပြီအဲ့တော့အတိတ်ကံအကျိုးပေးကောင်းတာမကောင်းတာကလိုရင်းလားပစ္စုပန်လမ်းမှန်ရောက်ဖို့ကလိုရင်းလားဒီမှာဓမ္မနိယာမလမ်းကြောင်းအရာမြတ်စွာဘုရားကကိုဆင်းရဲစိတ်ဆင်းရဲရှိပေမဲ့သူများအသက်မတတ်ဘူးသူဥစ္စာမကုန်ဘူးသူများသားမယားမပြင်းမဘူးမိစ္ဆာဒိဋ္ဌိအယူမယူဘူးလို့တတရားပုဂ္ဂိုလ်ကိုမဆိုဘူးလားဆိုတယ်ကိုဆင်းရဲစိတ်ဆင်းရဲလို့ပြောရတာကပစ္စုပန်မှာအတိတ်ကံအကြောင်းကချုပ်ရင်းခဲ့တဲ့အတွက်ဥစ္စာဒနာမွဲတယ်ဂုံတရက်မရှိဘူးဩဇာမညောင်းဘူးမထင်ပေါ်ဘူးမကြောက်ပြဘူးဒီလူကိုပြောတာဒါပေမဲ့ဒီလူမှာစစ်မှန်တဲ့တရားအသိရှိနေရင်ကိုဆင်းရဲနေပေမဲ့စိတ်ဆင်းရဲစရာအကြောင်းလာပြီတကယ်ဓမ္မဆောင်ထားတဲ့လူဟာဓမ္မကိုသာနှစ်နှစ်ကာကကိုယ်တိုင်သိပြီးဆောင်ထားမယ်ဆိုရင်စိတ်ဆင်းရဲစရာအကြောင်းသိကြလားမှန်ပါပါသိကြလားမှန်ပါပါယုံရောယုံသလားမှန်ပါပါဦးစင်းကလည်းဟောတဲ့နေရာယုံကြည်ချက်အပြည့်နဲ့ဟောနေတာဦးစင်းကခမဲတော်မေတော်ကြီးတို့ရဲ့ယေရှုနဲ့6တန်း4တန်းကျောင်းသားဘုရားကစပြီးတရားနာတယ်6တန်းကျောင်းသားမှာကောင်းကောင်းသိနေအရွယ်ရောက်တဲ့အချိန်မှာမွဲတယ်ကုန်းကောက်စရာမရှိအောင်မွဲတယ်တထေးသားကပယံလည်းလှုပ်ဘူးတယ်လက်သမားလည်းလှုပ်ဘူးတယ်ကြောက်ခွဲပြီးတော့ကြောက်ထုတ်ပြီးတော့လည်းစီးပွားရှာခဲ့ရဘူးတယ်စီးပွားရှာဆိုတော့ထမင်းတလုံးတွေရှာခဲ့ရဘူးတယ်သူမင်္ဂလာအလုံးမှန်သမျှကိုဂုံရှိစွာဆိုပြီးအကုန်လှုပ်လာတာပဲဒါပေမဲ့အဲ့ဒီဆင်းရဲစွာနေရပေမဲ့မဟုတ်မမှန်တာမလှုပ်ဖဲနဲ့နေရတဲ့ဘဝလေးကိုပျော်လိုက်တာကျေနပ်လိုက်တွင်းတူပြီးစီးပွားရှာနေရတော့များဆိုရင်အမလီကိုယ့်ကိုဗုဒ္ဓံတရဏံကိစ္ဆာမိလေးနဲ့ဖះကုံတော်လေးနဲ့တွင်းတူနေ့စဉ်ကိုလုံးရမယ့်အလုတ်ကလေးကိုလုံနေတော့ငါလုတ်တဲ့တည်းမှာသူများသက်သက်တဲ့အလုတ်မပါဘူးသူများပစ္စည်းခိုးတဲ့အလုတ်မပါဘူးသူများသားများပြင်မာတဲ့အလုတ်မပါဘူးလွဲမားတဲ့အာယုံတွေမပါဘူးနော်ငယ်ကလေးရဲ့အနိစ္စဒုက္ခအနတ္တနားလည်ထားတဲ့လူဆိုတော့အနိစ္စဒုက္ခအနတ္တနှလုံးသွင်းရင်းနဲ့လည်းတွင်းတူနေတယ်ပျော်လိုက်တာမြေတခြားအယောင်ဝယ်တွေလုတ်ပါလားတဲ့ဟာဟိုအရေးကဟိုလိုလိန်ရဒီလိုကောင်းရကျုပ်မလုတ်ချင်ဘူးပြဒါလေးကအေးချမ်းတယ်ပြောနေတာစားကြမရှိဘူးငတ်နေတာကိုစားတဲ့ထမင်းကိုကျွေးခွေးကျွေးလာတော့မစားဘူးဦးဇင်းတို့တွင်းတော့သွားတော့တွင်းနဲ့ဦးဇင်းတို့အိမ်နဲ့ခုနှစ်မိုင်လောက်ဝင်မနေ့၃နာရီခွဲကြရင်၃နာရီခွဲကိုထပြီးတော့မနေ့စံစားပြီးတော့တငယ်ချင်းတွေလိုက်နိုးပြီးဦးဇင်းတို့ပြေးတယ်၆နာရီခုနှစ်မိုင်၆ရက်နဲ့လမ်း၆နာရီဆိုရင်တွင်းတော့ရောက်နေပြီကျွတ်အဲ့ဒီမှာပြုံးစေးပါညာလို့ဆိုတော့အဲ့ဒီမှာဦးဇင်းတို့သွားတဲ့နောက်ကိုခွေးကြီးတစ်ကောင်ကလိုက်လာတယ်ပြန်မောင်းထုတ်လို့လည်းမရဘကူမှလည်းကိုထဲကဒီထမင်းတုပ်ကလေးနဲ့ကို့မှာပါလေပဲလော်ကျော်လေးနဲ့အပိကျော်နဲ့စားရတာနော်အဲ့ကောင်မလိုက်ခဲ့နဲ့မင်းဝေစုမပေးနိုင်ဘူးနော်ဘလို့မှမရဘူးလိုက်လာလိုက်လာတော့ကိုစားတာလေးအကုန်မစားနိုင်ဘူးကို့ကကိုတော့လောက်အောင်မနှဲစားနေရတာထမင်းကြိုင်တိုင်ကိုတိတ်ထည့်ထားပြီးမှသူမင်္ဂလာလို့ပိုက်ကမရဘူးနော်တနေ့ကအလုတ်ချမ်းလုံနေရတာဘုံပြအဲ့တော့တငယ်ချင်းတွေကြည့်ပြီးတော့အဲ့ကောင်ဘုကောင်ကြီးတွေ့ဘလို့လုံးအီဒူချာနာပေါ့ကွာဆိုကိုယ်ကတငယ်ချင်းနေဟင်းနေပုံပြီးတော့တလုံးသမား9ယောက်စားကျန်တယ်လေးနေဖတ်ပြီးသူ့သွားကြည့်လမ်းကြည့်ပြီးမစားဘူးငတ်တာချင်းတူတူဒီကောင်မစားဘူးဟင်းကောင်မင်းငါတို့သိခါကြရပါသဘောပါလားအဲ့လုံးငွင်းနေပြီမဲ့စေဖို့လိုက်ကလေးတလေးကိုတခါတည်းတယောက်တယောက်ဖွက်ထားတယ်9ယောက်မမြင်အောင်နော်ဝန်တူတာမဟုတ်ဘူးအချိန်ကွန်တိုမြာမီလောအဲ့လောက်ဝဲခဲ့တာပျော်လိုက်တာသိပျော်တာ
တယုတ်ပြည်မှာကုံတယ်လုံနေတာသိချမ်းသာတယ်စားတောက်ချင်တဲ့ဘီယာတောက်စားချင်တာစားပြောနေတိုင်းလိန်နေရတော့သောပါလားအကောက်ခွန်နဲ့တွေ့လိုက်ရလိန်လိုက်ရလာဝကနဲ့တွေ့လိုက်ရလိန်လိုက်ရမလိန်မဲနဲ့သွားလို့လည်းမရဘူးကိုတော်တွေကလိန်အောင်ကိုလုံကားမောင်းသွားတယ်ရင်လိုက်စင်ယော့လူလိုက်စင်ယော့လုပ်ငန်းလိုက်စင်ယော့အကုန်ပေးပြီမင်းကစုံလုံးနဲ့900ဟာလာရှုမလာရှုကိုတွေ့ကိုတွေ့အဲ့နေကလေးသူ့မင်္ဂလာလိုင်စင်လွန့်ပြလဲမကင်တော့ဟိုနောက်ကလူဘာမှမပါလဲ900ကိုစုံပါတဲ့လူလဲ900ဒါရင်ကျုပ်ကဒါတွေပါလို့ကန်တယ်မအောင်တော့ပြစ်လိုက်တယ်တော်ပြီနောက်တော့မကင်တော့ဒီလိုတိုင်းကြည့်အဲ့တော့မဟုတ်တာလုံးမစားမယ်ဘုရားမနေတာကောင်းတယ်တော်ပါလားကြေရောကြေနပ်သလားဘဝတစ်ခုကငွေချမ်းသာဖို့ထက်စိတ်ချမ်းသာဖို့အရေးကြီးတယ်အဲ့ဒီစိတ်ချမ်းသာမှုမှလည်းမဟုတ်တာလုပ်ပြီးချမ်းသာရတာနဲ့အဟုတ်အမှန်လုပ်ပြီးချမ်းသာဘယ်ကတန်ဖို့ရှိမလဲအိုးကိုဘဝလေးပျော်လိုက်တာကိုမဟုတ်တာမလုပ်ထားဘူးရှင်းလားသဘောပေါက်သလားကိုရိတွေပေါ်မီပြီးခင်ဗျားတို့ကိုဥစဉ်ရတဲ့ဥစဉ်တရားဟောရင်တိတ်မှန်ပါတာနဲ့ပါရံဘောဘဝနဲ့ဖြတ်သန်းလာပြီးခင်ဗျားတို့ပြီးနေတဲ့တရားတွေရှင်းလားဘယ်တော့ငွဲ့ငွဲ့လမ်းတဲ့အောင်လျှောက်လို့ရနိုင်မရနိုင်အတိတ်ကမကောင်းငွဲ့မှာပေါ့ဗျကံမကောင်းတိုင်းခိုးเสียရလို့သလားကံမကောင်းတိုင်းလိန်เสียရလို့သလားဒါပြင်ကိုဘုရားလမ်းကိုကိုရွေးချယ်ပိုင်ခွင့်တီဆောက်လို့ရမရရပြီကဲဒီတော့အချိန်ရှိခိုက်ကလေးသွားအောင်ရက်စွာအမြန်ဟောတာတော့ဒီလောက်ပဲပြီးသွားပြီကျောက်ကမပြီးနိုင်သေးဘူးဆက်သွားအောင်ဗာကြံသေးခုနကမြတ်တို့သတိပေးလို့ပြောတာမိသွားပြီနော်တောင်ကြီးတောင်ကြီးသနာတယ်ခမရတို့နော်ကြုံမလာတာနည်းနည်းလေးကြာတော့ခမရတို့နည်းနည်းထုံထုံထိုင်းထိုင်းနေပြန်ဖြစ်သွားနော်ကြုံကလည်းဒီလိုထုံထုံထိုင်းထိုင်းနေတယ်မတွေ့ချင်ဘူးနော် bright ဖြစ်နေမှ you must always be in active ဆိုတဲ့ဆရာမပြောခဲ့တဲ့အတိုင်းအမြဲတမ်းကြွတော့တက်ကြွနေမှဖြတ်လန့်နေမှကြိုက်တယ်ခုတော့ရှေ့ရပြောခဲ့ပြီးတော့လမ်းမှန်တော့ရပြီဘာနဲ့တီဆောင်မလဲကိုခမရတို့ဘဝမှာဘဝအရင်အနည်းတွေမွေးရပါအရင်အနည်းတွေပါမပါလို့မေးရင်ပါတယ်လို့ဖြေမှာဘာလဲဆိုရင်လည်းမသိပါဘူးနော်မွေးရပါအရင်အနည်းကိုယ်ဘဝကိုတိဆောက်ဖို့မွဲမွဲသည်ဖြစ်စေချမ်းသာသည်ဖြစ်စေအတိတ်ကကံကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေဒီဘဝမှာအရင်နီးတွေဘာတွေလဲဆိုတော့ခင်ဗျားတို့မမေးတော့ပါဘူးနော်ကံရဲ့ဉာဏ်ရဲ့ဝရိယပြန်ပြောပြန်ပြောအဲ့ဒါခင်ဗျားတို့ပါလာပြီးသားအရင်ဒီဒီနေ့တရားကိုတိဆောက်တော့မယ်ဆိုရင်အတိတ်ကကံကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအခုဒီကံဆိုတာအတိတ်ကံကိုပြောတာလားပစ္စုပန်ကံကိုပြောတာလားအဲ့ဒါအရင်ဒီလို့ပြောတာနေ့စဉ်ခင်ဗျားတို့ကာယကံဝစီကံမနောကံမလုပ်ဘူးလားလုပ်သမျှကံကိုကုသိုလ်ဖြစ်အောင်ရွေးလှုပ်လို့ရနိုင်မရနိုင်အကုသိုလ်လှုပ်ချင်ရင်ကောဘုသူ့ဘာမှမူတည်တာလဲကိုယ့်ဘာမှမူတည်တာဘယ်လိုလုပ်ရင်ကောင်းသောကံလဲဘယ်လိုလုပ်ရင်မကောင်းသောကံလဲဘယ်လိုလုပ်ရင်အပြစ်ရှိတဲ့ကံလဲဘယ်လိုလုပ်ရင်အပြစ်မရှိတဲ့ကံလဲရွေးချယ်ပိုင်ခွင့်ရှိပါဘူးရွေးချယ်နိုင်စွမ်းကောရှိပါဘူးဘာနဲ့ရွေးအခုခင်ဗျားတို့တရားနာလာကြတာကိုကဘာရှိလို့ဉာဏ်ရှိလို့ခင်ဗျားတို့ယုံမိသားမလို့ဒါအနှင်းနေတာအကောင်ဆုံးကိုရွေးရတဲ့ညံခမရတို့မှာကိုပိုင်ပါလာပြီးသားအဲ့ဒါအရင်နီးခေါ်တယ်ကိုလုံးနေတဲ့နေ့စဉ်ကာယကံဝစီကံညံနဲ့ရွေးပြီးတော့လုံလို့ရမရရှင်းသလားဘဝကိုတီဆောက်တော့မယ်မွဲခြင်းတလောက်မွဲငတ်ခြင်းတလောက်ငတ်သူများအသက်မတတ်ဖဲဘဝကိုယက်တီလို့သူများပစ္စည်းမခိုးဘဲဘဝကိုယက်တီလို့သူများသားမယားမပြစ်မှာပဲဘဝကိုတီဆောက်လို့မူသားမပြောပဲလောကမှာရှာဖွေလို့
จีน่าดล่ะจีน่าอภิสาพยาบาทไม่สาดิที่อยู่ไม่อยู่เบ้เนี่ยบวชกูเฉาะลั้นโลครับเอ้ากันอะยินนี่สร้าณีเซนลงนี่แหละกายกันวสีกันมโนกันอติกันมยอเนี่ยมาละเลชิกันกูอกางทุ่งเพียงลงมาตะเปตัตตากามสกาสร้าด่าเปียแค่ว่าเตียะตะลงกูรอจาบูเดกะกันนันน่ะไม่ตีเบ้เนี่ยကောင်းလဲကံပဲမကောင်းလဲကံပဲအတိတ်ကံကြီးပုံချချင်းလားကံမဘန္ဓုကံမပရိသနာကံမကံသာလင်အမိကံသာလင်အဖကံသာလင်ဆွေမျိုးလို့မပြောဘူးလားပြောတယ်ဒီဇာမျိုးခင်ဗျားတို့နာဘူးပြီးသားဒါပေမဲ့အဲ့ဒီကံဆိုတာအတိတ်ကံကိုပြောတာလားလက်ရှိလုပ်နေတဲ့ကံကိုပြောတာလားဒါကိုနားမလဲတော့ခင်ဗျားတို့ကကံမဝါဒီချင်းရဲ့မွဲတွေနေလဲအတိတ်ကံကြောင့်ချမ်းသာနေလဲအတိတ်ကံကြောင့်အကုန်ပုံချလို့ရမလားမရဘူးအတိတ်ကံကြီးပဲမဟုတ်ဘူးရှင်းလားအဲ့တော့ပြစ္ဆုတ်ပံခင်ဗျားတို့မှာအရင်နီးနော်မြတ်အောင်လှုပ်ခြင်းလဲလှုပ်လို့ရှုံးခြင်းလဲရှင်းသလားကိုရှုံးမဲ့အလုပ်ကိုလုပ်နေတာဘာမှရှိလို့လို့ဟောဒီတင့်နှစ်သမားကညံမပါတဲ့လူတွေအလုပ်3 4ကညံပါတယ်အဲ့တော့ကံကိုဘာနဲ့စီစဉ်မလဲညံနဲ့စီစဉ်ပါဘယ်သူနဲ့ပြင်မလဲညံပါတယ်ဝရိယဆိုတာမဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်အထောက်ရမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်အထောက်ရအဲ့ဒါဝရိယခေါ်တယ်ရှင်းလားသဘောပေါက်သလားအဲ့တော့ဘဝအတွက်အရင်နီးကမွေးရပါဘာတွေလဲဟိကျင်းနေသလားအဲ့ဒီကညာဝရိယနဲ့တို့ဒီဘဝကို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 တိဆောက်တော့မယ်ဆိုရင်ဘာတွေနဲ့ဘာတွေကိုရအောင်တိဆောက်မလဲအဲ့ဒါဘဝရဲ့အနှစ်သာရငွေနောက်လိုက်ရင်အချိန်မကုန်ပါစေနဲ့ရှင်းလားချင်းပေါ်ကြော်ကြားမှုနောက်လိုက်ရင်အချိန်မကုန်ပါစေနဲ့ကိုပြုတ်ထားတဲ့အကြောင်းတရားလားဓမ္မထားပါလူတစ်သိုက်ချီးမွမ်းတာကဲရတာအရေးလုံးဆရာမလို့သူတို့လည်းအချိန်တန်ဏီကုံချုပ်မှာကိုလည်းအချိန်တန်ဏီကုံချုပ်မှာဏီကုံချုပ်ဘဝဏီကုံမှာလမ်းမှန်ရောက်ဖို့အရေးကြီးတယ်ကိုသိမ့်ပိုက်သွားမှာသီလသမာဓိပြည့်နေကိုယုံကြည်မှုအပြည့်နဲ့ဘဝကိုပျော်ပျော်ကြီးတည်ဆောက်သွားနိုင်အောင်ကြိုးစားပါဒီနေ့တရားကဘဝတည်ဆောက်ရေးတရားပါတယ်ဘဝတည်ဆောက်ရေးဓမ္မတမာဒါနဆိုတာကတရားတည်ဆောက်ခြင်းနော်ဘဝကိုတရားဖြင့်တည်ဆောက်မှာဘာနဲ့တည်ဆောက်မလဲတရားနဲ့တည်ဆောက်တော့ဘဝရဲ့အနှစ်သာရတွေကဘာတွေလဲဆိုတော့သီလတမာဓိပညာအဲ့တော့ရအောင်ယူရမှာကသီလတမာဓိပညာဘာနဲ့ရအောင်ယူမှာလဲဆိုတော့ကံဉာဏ်ဝရိယရှင်းမလားအဲ့တော့ငါတို့ဘာရစရာယူစရာအရင်အနည်းပါမပါငွေလိုသလားຢາດູ້ລູດລະບွဲດະໄສລູດລະດາດີອະປໍຍັນອະປາຍິກະລູດະຊຸຍະຕັ້ງມາເຈຊິລະອະຕິຍານຊິດໍດູຫາທີລະໂຕຕັນໂພຖ້າແດ່ຕະມາດີໂຕຕັນໂພຖ້າແດ່ປິညာໂຕຕັນໂພຖ້າແດ່ດີລູດາລ້ຳມັນກ້ານມັນຊ່ອງຫນາຍຫຍັງຊິນແຍດີຜິດສີຊ້ານດາດີຜິດສີໂກໄສກູຊ້ານດາອອງໄສຊ້ານດາອອງລົ້ມລົ້ມຢ່າຫນາຍບໍ່ຢ່າຫນາຍທີລະຕະມາດີປິညာແນ່ຫນີແດ່ລູຫາປິສຸບັນມາໂອຊ້ານດາມະລາຊິນແຍချမ်းသာတယ်ခမရငွေမွဲနေပေမဲ့စိတ်မမွဲဘူးຢາດູ້မရှိပေမဲ့စိတ်အောက်တန်းမကြဘူးရှင်းသလားຢາດູ້အထက်တန်းရောက်ဖို့ကအဓိကလားစိတ်ဓာတ်အထက်တန်းရောက်ဖို့ကအဓိကလားရှင်းနေကြလားအဲ့တော့ကိုဘွားကိုကောင်းစွာတိဆောက်ခြင်းရအောင်ယူသွားမယ်တရားတွေကမသေးခင်မှာဘာတွေပြည့်အောင်ဖြစ်မလဲသီလသမာဓိပညာဘာနဲ့ဖြည့်ရမလဲသူများကံလားကိုကံလား
အတိတ်ကံလားပြစ္ဆုတ်ပံကံလားအဲ့တော့နေ့စဉ်ကိုလုံးနေတဲ့ကံကိုဘာနဲ့ယွေးမလဲဘယ်သူနဲ့ပြင်မလဲဝိရိယနဲ့လားပြင်ဒီလမ်းမရောက်เสียအကြောင်းအဲ့တော့လမ်းမရှောက်နိုင်ဖို့အတွက်ကံညာဝိရိယကိုရည်ပြီးသီလသမာဓိပညာလားပြည့်စုံအောင်လုပ်ရင်နောက်ဆုံးငါတို့ပန်းတိုင်ဟာပါလေမရောက်ချင်ပါဘူးပြောလို့ကိုကျင်းနေသလားလမ်းမရှောက်နိုင်ပြီးနိဗ္ဗာန်ရောက်ပြရစီလို့သေအောင်ဆုတောင်းဘုရားတွေတည်ပြီးဆုတောင်းရှင်းလားဘုရားတည်တဲ့ကြောင်းဆောက်တဲ့ပြောနေပြီမိစ္ဆာဒိဋ္ဌိလက်ကင်ထားသူဘယ်နည်းနဲ့မှနိဗ္ဗာန်ရောက်เสียအကြောင်းကျင်းနေကြလားရှင်းရောရှင်းရလားဘုရားတကအကြောင်းတကဖြစ်တိုင်းလမ်းနိဗ္ဗာန်ရောက်မှလားလမ်းမှန်ရောက်မှနိဗ္ဗာန်ရောက်မှရှင်တော်အဲ့တော့ကောင်းပြီဒီနေ့အစားပြီသတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မလဲကိုကိုကိုလေ့လာသုံးသပ်ကြည့်ရင်ခန္ဓာဘယ်နှပါအချင်းချင်းရင်ယုတ်တရားနဲ့အဲ့ဒီယုံနံသည်မြဲသောတရားလားမမြဲသောတရားလားဒါဖြင့်ငါတို့ခန္ဓာကြီးဟာငါတို့ပိုင်ဆိုင်တဲ့ခန္ဓာလားမမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာပိုင်တဲ့ခန္ဓာလားမပိုင်တဲ့ခန္ဓာဒီမပိုင်တဲ့ခန္ဓာကိုယ်ကြီးအတွက်နဲ့အာဟုသူလှုပ်တယ်မလှုပ်သေးရှင်းသလားမှန်ပါပါကိုဘဝရဲ့အိုနာသေးရေးဒုက္ခပေးကိုငွေနဲ့ဖြည့်ရှင်းလို့မရပါဘူးဗျာယာဒူးနဲ့ဖြည့်ရှင်းလို့မရပါဘူးဗျာဘွဲတစိတ်တင်နဲ့ဖြည့်ရှင်းလို့မရပါဘူးဗျာရှင်းလားရှင်းပါပါအဲ့တော့ကိုယ်ရင်ထဲမှာတရားမှမရှိရင်လောကကိုအောင်းနိုင်သူလားကြာရှုံးသူအဲ့တော့အနှစ်မပါတဲ့အလုပ်တွေနဲ့အချိန်ကုန်လို့မရဘူး။တင်းရင်ကိုရှာထားတဲ့ငွေတို့ကြီးပါသွားမှာ။မပါပါဘူး။ယာရုတွေရောမပါပါဘူး။ဘွတ်တစိတ်တွေရောမပါပါဘူး။ကိုနောက်ပါမှာကကိုရဲ့သီလသမာဓိရှင်းလား။မပါပါဘူး။အဲ့တော့မပိုင်တာတွေနဲ့အချိန်ကုန်မလား။ပိုင်တာရအောင်ယူမလား။ပိုင်တာရအောင်ပါဘူး။ကဲဒါဆိုတို့လမ်းမှန်ရွေးလို့ရမရ။ဒါပြန်ကိုကကိုတိဆောက်เสียနီလန်းနေရောမသိဘူးလားသိပါဘူးစီကန်းနေရောမသိရဘူးလားအဲ့တော့တို့ဒီဘဝမှာရယူသင်ဆုံးအရာကဘာတွေလဲသီလသမာဓိဘာတွေနဲ့ရအောင်ယူမှာလဲဒီတိုင်းသာရအောင်ယူရင်ခင်ဗျားတို့ဘဝမှာအရှုံးပေါ်เสียအကြောင်းဒါဖြင့်အမှန်တကယ်သိရမှာဘု து အကြောင်းဘု து သိရမှာအဲ့တော့သူများလက်ဝေပါနေရမလားကိုကိုကိုလမ်းမှန်ရအောင်ရှောက်မှာအဲ့တော့ကိုဝိပဿနာဉာဏ်ဉာဏ်ကြည့်ရင်ယုံနံတရားဆိုတာမြဲသောတရားလားမမြဲသောတရားလားမမြဲသောတရားမှန်သိနေတဲ့လူတွေအတွက်ငွေမရှိလို့စိတ်ဆင်းရဲเสียအကြောင်းရာတို့မရှိလို့စိတ်ဆင်းရဲเสียအကြောင်းဘွဲတစိတ်တွေမရလို့စိတ်ဆင်းရဲเสียအကြောင်းကျေနပ်သလားဒါပြန်ဘလို့ဆင်းရဲတယ်ပြောပြောစိတ်ချမ်းသာအောင်နေလို့ရနိုင်မရနိုင်သီလသမာဓိပညာသာရှိရင်ဘဝမှာရှုံးသလားမြတ်သလားမြတ်ပါဘူး။ဒါဖြင့်ပစ္စုပန်လဲချမ်းသာမဲတန်တရားလဲချမ်းသာအောင်ကိုကိုကိုတိဆောက်လို့ရနိုင်မရနိုင်။အတိတ်ကံကောင်းမကောင်းစောင့်နေစရာကျေနပ်ကြလား။ဒါဖြင့်ဒီနေ့အစားပြီးသတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မလဲ။ကိုကိုကြည့်တော့တကယ်ရှိတာယုတ်တရားနဲ့ယုတ်နာအလုံးဟာဖြစ်ပြီးရင်ကဲဖြစ်ပြီးပြတာပါသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကနိရောဓအလိုလိုဆိုင်မှလားစူးစမ်းလုံးမှရမှာကဲဖျားပေးတဲ့ဥပမာလေး၄ခုရှိတယ်နံပါတ်၁နော်ဘူးကားကြီးဘူးထဲမှာထည့်ထားတဲ့ဆေးအခါကြီးကြီးကြီးကွာခါနေတာဟုတ်ပြီနော်ဘူးကားကြီးခါတဲ့ထဲမှာအစိတ်ကလည်းပါသေးတယ်။ဘာပါလဲ။စိတ်ပါပါဘူး။ကြတောင်းမလားခင်ဗျာ။ပါပါဘူး။ဘာဖြစ်လို့။အရသာကလည်းမကောင်းဘူး။နော်။အစိတ်ပါတော့သေခြင်းစို့။ရှင်းလား။အဲ့ဒါနံပါတ်၁ပုဂ္ဂိုလ်တဲ့။နံပါတ်၂ပုဂ္ဂိုလ်။အနတ်အရသာနဲ့ပြည့်စုံနဲ့ဖြောရင်။ဟုတ်ပြီနော်။ကဲလို့ကြိုက်တဲ့ထောပါသီးဖြော်ရည်လို့စတော်ဘယ်ရီဖြော်ရည်လို့ဘာညာအခုကရွှေရည်အေးလို့ဘာလို့ဖြော်ပေါ့ဗျနတ်တုတ်တာလို့ဒါပေမဲ့အစိတ်ပါတယ်တဲ့ဘာပါလဲအစိတ်ပါဖြေတာဖြေဒါဟောတောက်မလားတောက်ပါဗျာတောက်သုံးတော့ချိုးတယ်အေးတယ်မွေးတယ်
ပြီးရင်တော့တည်ခြင်းဆိုးတည်မှာဒါဒုတိယပုဂ္ဂိုလ်ချင်းလားနံပါတ်3နွားကျင်ငယ်ပုဂ္ဂိုလ်နဲ့စိန်ထားတဲ့ဇီးပြူသည်ရှက်ရှားသည်လို့ဟာမျိုးအဝင်ဆိုးတယ်အနံ့ဆိုးတယ်ဒါမဲ့သူတောက်ပြီးရင်တော့ယောဂပြောင်းပါတောက်ပါလားအဝင်ဆိုးတယ်နော်ဟမ်အနံ့လဲအဲ့မဲ့ဘာဖြစ်မလဲ။ခြေနဲ့ကလား အဲ့ဒါနံပါတ်3ပုဂ္ဂိုလ်တဲ့နံပါတ်4သူကကြတော့စတုမတူပြားရည်တင်လဲသကာနန်းစီဆိုတဲ့တကယ်အရသာရှိတာလေးနဲ့ကြီးစက်တာတောက်လို့လည်းကောင်းတယ်မြူလို့လည်းပြီးရင်ယောဂလည်းခြေနဲ့သလားအခုခင်ဗျားတို့ဓမ္မလမ်းစဉ်၄မျိုးကိုဘုရားကဥပမာပေးလိုက်တယ်။မှန်ပါပါ။ပထမအရာကကိုယ်လဲဆင်းရဲစိတ်လဲဆင်းရဲလှုပ်တော့လဲတလွဲ။ဟုတ်ကလား။မှန်ပါပါ။အဲ့တော့ဘူကားရည်တဲ့ပါခတ်တာ။ဆင်းရဲပါပါ။တောက်မလား။မှန်ပါပါ။တောက်ရင်တော့ရိုးရိုးမသေးနဲ့။ဖေးချင်းဆိုးသည်။ရှင်းလား။မှန်ပါပါ။ခဲရွှေရည်အေးဗျာချိုးတယ်မွေးတယ်အေး။ဟင်ပါပါတော့ဆင်းရဲပါဗျာတောက်တင်လားတောက်ပါဗျာအေးတချို့ကရွှေရင်အေးကိုနတ်တုတ်တာမှတ်ပြီးတင်စားပြီးမြင်းရည်ရှက်ရည်တောက်နေတဲ့လူတွေတပုံကြီးဗျာဒီချင်းစိုးတော့ဒီတော့မှာအဲ့ဒီတည်းမတောက်မိစေနဲ့ခင်ဗျားတို့နံပါတ်3နွားကျင်ငယ်ဘုတ်ကြီးနဲ့မပုတ်တော့ပုတ်လိုက်သေးတယ်နန်းကျင်ငယ်တော့မဟုတ်သေးဘူးနော်ဇီးပြူသည်ရှင်းရှားသည်ဆိုတော့ဘာရအရသာအမှန်တန်ခက်အမျိုးခက်တယ်အစားခက်တယ်ဟမ်အတိတ်ကမကောင်းတော့မလိန်ရင်မချမ်းသာရင်မခိုးသေးမချမ်းသာတဲ့ခက်ဆိုတော့မှန်မှန်လုပ်စားရင်အမှန်တန်မပင်မဘူးလားအမျိုးခက်တယ်သမင်ချန်ငယ်မျိုးနေရရှင်းလားသို့တော့နောက်ရင်ဘာဖြစ်မလဲယောဂပျောက်မယ်ဆိုရင်တော့ကြိတ်မိတ်ပြီးတော့ကျင်နက်ကလားအဲနောက်ဆုံးကတော့စတုမတူတောက်နိုင်တဲ့လူဆိုရင်တော့ပြောစရာအကြောင်းအဲတော့အဲ့ဒီဥပမာ၄မျိုးထားပြီးတော့ဘူကားရည်တောက်ပြီးတော့မှတော့ခင်ဗျားတို့သိချင်းဆုံးမသိချင်းညမလည်းဗျာရှင်းလားအဲတော့အဲ့ဒီနောင်ခန္ဓာမလာတာကနိရောဓသစ္စာသစ္စာဘယ်နှချက်ကိုင်းအေးကဲသစ္စာ၄ချက်ပြိုင်နဲ့ကိုင်းမှသာလျှင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေးမလျော်မပေါ့ဆသောတတိမလျှော့သောဇွင်းလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်ត្រာကျွတ်လွတ်နိုင်ရေးကြိုးစားပေးကြပါလို့လီးစားစွာနဲ့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့ကဲ15မိနစ်လောက်စီကားကြီးတောက်ရရင်မကောင်းဘူးလားအဲနည်းနည်းတော့အဝင်ဆိုးတာပေါ့ဗျာနော်ထာကောင်းမမထာလက်ဖွားနှစ်ဖက်ရှက်လက်မ